အားလုံးပဲမင်္ဂလာပါ။တရားအားထုတ်တဲ့ဆိုတာနော်မိမိစိတ်ကိုငြိမ်အောင်ပြုလုပ်တာဖြစ်တယ်။မိမိခန္ဓာကိုယ်သဘောပေါက်အောင်စူးစမ်းတာဖြစ်တယ်။နော်စိတ်အေးချမ်းမှစိတ်တည်ငြိမ်မှလည်းစူးစမ်းလို့ရတယ်။စူးစမ်းမှလည်းသဘောပေါက်မှပဲပို့ပြီးတော့အေးချမ်းတယ်။နော်ပထမငြိမ်အောင်လုပ်ရတယ်နောက်သဘောပေါက်အောင်လုပ်ရတယ်။ငြိမ်မှလည်းသဘောပေါက်တယ်။သဘောပေါက်မှလည်းအေးချမ်းတယ်။ဘာတက်ကကြတော့အာယုံရှိမှအတရားအထုတ်လို့ရတယ်။အာယုံဆိုတာရှာရတာမဟုတ်ဘူးစောင့်ကြည့်ရတာ။မိမိရဲ့တမာရီကောင်းလာရင်အာယုံတွေကတစ်ခုပြီးတစ်ခုတွေ့လာလိမ့်မယ်။ကျေစုတမာရီကောင်းလို့ရှိရင်အများကြီးပဲတွေ့တယ်။များလုံးလို့တော့မှဘာရှိအောင်မှမသိဘူးဆိုတာပြောကြတယ်။သမารီကောင်းလာရင်အာယုံတွေကအများကြီးတွေ့တယ်။ဒါတော့စောက်စွန်းကိုကဘာယုံမှမတွေ့သေးဘူးဆိုရင်ကိုကဘာသမารီမှမရှိသေးလို့မရှိရာစအောင်ပါပဲ။နော်မရှိရာစအောင်မှတစ်ခုပြီးတစ်ခုတွေ့လာလိမ့်မယ်။ကိုယ်စိတ်လေးကိုမှန်မှန်လေးစောင့်ကြည့်မယ်သတိထားမယ်စောင့်ကြည့်မယ်သတိထားမယ်စိတ်ရည်ထားမယ်ဆိုရင်သမารီကသူ့အတူတက်လာ။သမารီတက်လာလို့ရှိရင်သူ့အတူတစ်ခုပြီးတစ်ခုတွေ့လာလိမ့်မယ်။အဲ့တွေ့လာတာဒီထဲမှာအချို့ဟာကဝိပဿနာအရှိကဟုတ်တယ်အချို့ဟာကမဟုတ်ဘူးအဲ့တော့ဘယ်ဘက်ကိုကြည့်ရမလဲဒီဘက်ကိုမကြည့်ရဘူးဟိုဘက်ကိုကြည့်ရမလဲစသဖြင့်အဲ့ဒါကကျတော့ပညာလို့ခေါ်တယ်ဟမ်တမာရီကောင်းလူတိုင်းလုပ်တတ်တယ်ဘာဖြစ်လို့ဆိုအာတနည်းမှာစောင့်ကြည့်ဟာဇက်တိုက်ဇက်တိုက်ကြည့်တမာရီကောင်းလာတာပဲသမားကြီးကောင်းလာလဲတွေ့လာတာရေအများကြီးပဲစစောပြောတကူတည်းတွေ့တာမဟုတ်ဘူး။နော်ရောရောရောတွေ့မယ်။ပုံသဏ္ဍာန်ရောပုံရိပ်ဒီရောနာမည်ဒီရောအတွေ့တွေလည်းဝင်မယ်။ဟုတ်လား။အဲ့ဒီဟာတွေကိုကိုကသုံးတတ်တာတွေရွေးချယ်တာတွေဟုတ်လားမဲမဲမြန်လျှောက်လာလို့မြန်အောင်။အဲ့ဒီအချိန်မှာသုံးတတ်တဲ့လူရွေးချယ်တဲ့သူအသိဉာဏ်ရှိတဲ့လူကလောလောကူကူပဲရှုကအမှန်တွေ့သွားလိမ့်။အဲဒီအချိန်မှာသုံးတတ်တတ်မသုံးတတ်တတ်ဘူး။ဟာလာတင်ပြီးတဲ့သူလည်းမရှိဘူး။ကိုယ်လည်းလှုပ်ချင်တာလှုပ်နေပဲပဲ။တချို့များ15နှစ်20ရှုကမတွေ့ဘူး။ဟုတ်လား။ဒါတော့ဒီစနစ်လိုတယ်။ကိုကလည်းလှုပ်တတ်ဖို့လိုတယ်။နီးမသိရင်လည်းလှုပ်ရခက်တယ်ပေါ့။နီးသိတော့လည်းပဲကိုကအသုံးမချတတ်ရင်လည်းအဖြစ်မတွေ့ဘူးပေါ့။အဲ့တော့နီးဆိုတာဘာလဲနီးဆိုတာကတော့စောင့်ကြည့်တတိတာအဆက်မပြတ်တတိတာပေါ်လာတာတွေထဲမှာပါပါနာနာနဲ့ရွေးချယ်အဲ့ဒါနီးပဲနော်ပေါ်ကျင်တာပေါ်ရှုကျင်တာရှုလိုက်ကျင်တာလိုက်ဆိုတာဘာမှတွေ့မှာမဟုတ်ဘူးနော်ဘာမှတွေ့မှာမဟုတ်ဘူးတွေ့တဲ့ဟာတွေကလည်းရုပ်သဘောနဲ့သဘောမဟုတ်တဲ့ကြောင့်ဘာဝိပဿနာဉာဏ်မှဖြစ်မှာမဟုတ်ဘူးကိုယ်ကတမာရီတော့ကောင်းရင်ကောင်းပါမယ်။ရိတ်တွေတွင်မယ်ပျောက်ချင်းပျောက်သွားမယ်စသည်ဖြင့်ပေါ့။တိုင်းလုံးတွေတွင်မယ်နော်။မိโกတွေတွင်မယ်ကိုယ်ကလည်းတွင်မယ်တွေ့ကျင်တာတွေတွင်မယ်ပေါ့။ဒါပေမဲ့ဝိပဿနာဆိုစီကဝိပဿနာအရှိန်ဖြစ်တော့ရုပ်သဘောတွေ့ရမယ်။နာမ်သဘောတွေ့ရမယ်။ရုပ်သဘောဆိုတာကိုယ်မှာရှိတယ်နာမ်သဘောဆိုတာစိတ်မှာရှိတယ်။စိတ်မှာရှိတဲ့နာမ်သဘောတွေထဲမှာလွယ်ကူတဲ့နံသဘောကနှစ်ခုရှိတယ်တစ်ခုကသိတဲ့သဘောနောက်တစ်ခုကခံစားတဲ့သဘောခံစားတဲ့သဘောကတော့တွေ့တော့တွေ့တယ်ဒါပေမဲ့ခံစားတဲ့သဘောကိုရှုမှတ်တတ်ဖို့ကဒီစနစ်တွေထပ်လို့ပြီးတယ်ဒါကြောင့်မသိမှုသဘောအရင်သိအောင်လုပ်ခိုင်းတာဖြစ်တယ်အားကျွန်တော်တို့ကျမတို့ကတော့ခံစားတဲ့သဘောတန်းရှုပါပဲဟုတ်လားစိတ်ထဲမှာကြိုက်တာတွေမကြိုက်တာတွေဖြစ်နေတာရှုမယ်ရှုတတ်ရင်ရပါတယ်။ဒါကျွန်တော်တို့ကျမတို့ကတော့စိတ်ကိုတန်းရှုတာစိတ်တဏှုပဒနာတန်းလို့မှာဘာပေါ်ပေါ်စိတ်ကတည်တာပဲဘာပေါ်ပေါ်စိတ်ကတည်တာပဲရှုတတ်ရင်ရပါတယ်။မရှုတာဘယ်နဲ့အထင်နဲ့အမှန်နဲ့ရှုနေရတော့မရပါဘူး။အဲဒါဝိပဿနာအားထုတ်တယ်ဆိုတာကအရှုခံကိုတကယ်တွေ့မှအားထုတ်လို့ရတယ်။အထင်နဲ့အမှန်နဲ့အားထုတ်လို့ရတဲ့အရာမဟုတ်ဘူး။
ဟုတ်လားဆရာသမားကပြောပြီးတော့မင်းကဒါစိတ်ပဲမင်းကဒါနာမည်မင်းကရုပ်ပဲလို့ဆရာသမားကနာမည်တက်ပြီးလို့လည်းမရဘူးကိုယ်ကိုယ်တိုင်တွေ့မှကိုယ်ကိုယ်တိုင်သဘောပေါက်မှကိုယ်ကိုယ်တိုင်ဒါရုပ်ပဲဒါစိတ်ပဲလို့တွေ့မှวิปัสสนาရှိလို့ရတယ်ဒါวิปัสสนาရဲ့ထူခြားချက်ပေါ့ဘယ်သူကမှဘာမှလုပ်ပြီးလို့မရဘူးဘယ်သူကမှဘာနာမည်မှလည်းတက်ပြီးလို့မရဘူးအဲ့နာမည်တက်ပြီးတဲ့အချိန်လေကိုတွေ့ဖို့မလွယ်ဘူးကိုယ်ကိုယ်တိုင်တွေ့ရင်လည်းဘယ်သူရှိကမှနာမည်တက်ခိုင်းစရာမလိုဘူးအဲ့တော့နော်ကိုယ်ကိုယ်တိုင်တွေ့ဖို့ပဲလိုတယ်ဒါဝိပဿနာဆိုတာအဲ့ဒါပဲအဲ့ဒါကြောင့်လွယ်ကူစွာတွေ့နိုင်တယ်ကာယကိုစရှိတယ်ကာယမှာရှိတဲ့ရုပ်သဘောကိုစရှိတယ်ရုပ်သဘောကိုစရှိတဲ့အခါမှာကာယကိုပဲသတိထားတယ်စောင့်ကြည့်တယ်စိတ်ရှိတယ်တည်ခံတယ်ဟာအဲသူ့တိုင်းထားတယ်စသဖြင့်ကိုယ်စိတ်ကိုကိုယ်ထိန်းကျော်ထိန်းကျောင်းသွားတဲ့အလုပ်ကိုလုပ်တာမှန်လို့နော်ကိုယ်စိတ်ကိုယ်ကိုထိန်းသွားရင်ထိန်းကျောင်းပြုပြင်ပဲ့ပြင်သွားရင်ရှေ့ရပြလာကြတကူပြီးတကူတကူတကူအဲပြလာတာတွေ့နေမယ်ကိုယ်စိတ်ကိုယ်ကိုမထိန်းကျောင်းမပြုပြင်နဲ့အဲတွေ့ကျင်တာတွေ့လိုက်ကျင်တာလိုက်ပြီးတော့နာမည်တက်ကျင်တာတက်လုပ်နေရင်အဲအရှုကလည်းမတွေ့ဘူးအရှုဉာဏ်လည်းမဟုတ်ဘူးဝိပဿနာလည်းမဟုတ်ဘူးဘာမှမဟုတ်ဘူးဟုတ်လားအဲဇာဘူးနာဝါနဲ့ရှောက်လိုက်ဒီရတွေကိုသူများတွေရှိတာထောက်ခံစားတွေလိုက်တော့ထောက်ခံစားပြီးတဲ့လူတွေအချိန်ကသဘောတွေကျအဲ့ဒါကဘာမှမဟုတ်ဘူးနော်အဲ့ဒါဟုတ်ချင်ရင်ကိုယ့်ဘက်ကိုကိုယ့်စိတ်ကိုကိုယ်ထိန်းကျောင်းအရှုခံအာရုံကိုပတိနဲ့ခြင်္ကပတိထားဝိရိယဆိုင်စောင့်ကြည့်စူးစမ်းသူသဘောတိုင်းထားကိုယ်သဘောအကိုအတိုင်းမပါနဲ့စသည်ဖြင့်စသည်ဖြင့်အဲ့ဒါတွေကမီစနစ်တွေလို့ခေါ်တယ်မီစနစ်တွေမှန်လာရင်သူ့ဘက်သူတကူပြီးတကူတွေ့လာမယ်တွေ့တာတွေ့လာတိုင်းတွေ့လာတိုင်းမှာကိုကိုညာနဲ့သုံးသတ်တာတယ်ပိုင်းခြားတာတယ်မပိုင်းခြားတယ်မပိုင်းမသုံးသတ်တာကြောင့်မို့ဆရာတွေကသင်ပေးရတယ်ဆရာတွေကသင်ပေးရတယ်အဲ့ဒါရှိကမဟုတ်သေးဘူးဒါဟုတ်ပြီပြီအဲ့ဒါဒီတိုင်းထားရတယ်ဒါမလိုက်နဲ့စောင့်ကြည့်အောင်စောင့်ကြည့်အောင်မလောနဲ့ဒါတွေကဆရာတွေကသင်ပေးရတယ်နော်အဲ့ဒါလွယ်ကူတဲ့ရုပ်သဘောကနေပြီးတော့နူးညံ့တဲ့တိမ်မွေ့တဲ့နာမ်သဘောတွေကိုတတွေ့တဲ့တွေ့တာအောင်လုပ်တဲ့မျိုးကိုသင်ပေးတာဖြစ်တယ်တကယ်တော့ရုပ်နဲ့နာမ်နဲ့အတွဲလိုက်ဖြစ်နေတာဘုရားတကူမှမတွေ့တာဘုရားတကူမှမတွေ့တာအဲတချို့ဆိုရင်ဟာလာရိတ်သားတွေဝင်ညံစင်းနေတော့နားလာတယ်ဘာတွေတွေ့တဲ့ညံလဲလို့မေးကြည့်တဲ့ခါကျတော့ရုပ်တွေနာမ်တွေတွေ့တာပဲလို့ဖြေတယ်ကဲရုပ်ကိုဘယ်လိုတွေ့တာလဲရုပ်ဆိုတာဘာလဲဆိုတော့ဖြေရခက်သွားတယ်နော်ဖြေရခက်သွားတယ်အဲတော့ရုပ်ဆိုတာဘာသဘောရှိလဲကိုယ်တိုင်တွေ့မှဖြေတတ်တယ်နော်ကိုယ်တိုင်တွေ့မှဖြေတတ်တယ်နာမ်ဆိုတာဘာသဘောရှိလဲကိုယ်တိုင်တွေ့မှဖြေတတ်တယ်မဟုတ်လို့ရှိရင်တော့ရှေ့ရပြတာရုပ်နောက်ကသိရနာအဲ့လောက်ပဲဖြေတတ်တယ်အဲ့ဒါကိုယ်တိုင်မတွေ့သေးဘူးနော်အဲ့ဒါကိုယ်တိုင်မတွေ့သေးဘူးကြာဘူးနားပါးနေဖြေတာသူများပြောနေလိုက်တော့တန်ရောင်လိုက်တော့ဖြေတာအဲ့လိုရှေ့ရသိရှေ့ရပြတာရုပ်နောက်ကသိတာညာဒုံနနရုပ်နဲ့နာနေပြီးရုပ်ကမမြဲနာကမမြဲသမာဒနာညာစသည်ဖြင့်ရုပ်ကြောင့်နာဖြင့်နာကြောင့်ရုပ်ဖြင့်ပစ္စယပရိက္ခညာအဲ့လိုညာနေကိုအဲညာနေညာနေဆိုပြီးတော့အဲကြာဘူးနာဘူးသွားရင်တော့ရုပ်လည်းမတွေ့ညာလည်းမတွေ့ရုပ်လည်းမတွေ့နာလည်းမတွေ့ညာလည်းမဖြစ်တဲ့ဝိပဿနာပါလေနော်ကလူလေးတွေမဖြစ်စေချင်ပါဘူးကိုယ်ကိုယ်တိုင်တကယ်တွေ့ဖို့လိုတယ်နော်ကိုယ်ကိုယ်တိုင်တကယ်တွေ့ဖို့ကိုယ်အားပဲကိုယ်ကိုးရတယ်ကိုယ်အားကိုယ်ကိုးရတယ်ကိုယ်စိတ်နဲ့ကိုယ်အလိုလိုရတယ်ဘေးရဆရာတွေကပြောပြရတာအဲ့အလိုလိုချင်မှစိတ်မှာထားရှိတဲ့စိတ်ထားပြောပြတာဖြစ်စိတ်ထားပြောပြတာဖြစ်တယ်ဟုတ်လားစိတ်ထားမမှန်ဘဲနဲ့အရှိကံတွေ့ခြင်းလို့တော့မရဘူးအဲ့တော့ဝိပဿနာအားထုတ်တဲ့ဆိုတာအရှိကံတွေ့ဖို့လိုတယ်အရှိကံတွေ့ဖို့သတိဝိရိယသမာဓိပညာအပြင်စိတ်ထားအရေးကြီးတယ်နော်စိတ်ထားအရေးကြီးတယ်စိတ်နဲ့စိတ်ထားယောနိသောမနတိကာရခေါ်တာပေါ့သဘောထားလို့လည်းခေါ်တာပေါ့နော်အဲ့တော့
တတိယဝရိယသမารိပညာစိတ်ထားဆိုဒီကအစလုံးနေတဲ့လူပိုကတော့တစ်ခုပြီးမှတစ်ခုမှတစ်ခုထပ်ထည့်ရတာပေါ့တကယ်လှုပ်တတ်တော်တဲ့လူပိုကကြတော့လေအာယုံအရှုခံတွေ့လိုက်တာနဲ့အဲဒီ၅ခုကတပြိုင်နက်အလုံးလုံးများတွေ့ရလိမ့်မယ်အဲ့လိုတပြိုင်နက်အလုံးလုံးတော့မှပဲအဖြစ်မှတွေ့တာစာရောကတော့ချက်သိမ်းဖြစ်မှမတွေ့သေးဘူးပေါ့ဒါကြောင့်မို့၄50ထိုင်နေအောင်ရုံးမတွေ့ဘူးတနည်းနည်းနဲ့ထိုင်နေအောင်ရုံးမတွေ့ဘူးဆိုတာတွေကအဲ့ဒီစိတ်ဓာတ်တွေအဲ့ဒီနည်းစနစ်တွေမကျွမ်းကျင်လို့ပေါ့နော်လိုအပ်ချက်တစ်ခုဖြစ်နေလို့တစ်ခုတစ်စုံခုလိုအပ်နေလို့ရှိရင်ဘယ်တော့မှရုံးမတွေ့ဘူးတတိလုံလည်းယုံမတွေ့ဘူးတမာတိလုံလည်းယုံမတွေ့ဘူးပညာလုံလည်းတွေ့လုံမတွေ့ဘူးစိတ်ထားလွဲနေရင်လည်းယုံမတွေ့ဘူးရှိကမတွေ့ဘူးရုပ်တောင်မှမတွေ့ဘဲနဲ့နာန်ဆိုတာကနည်းနည်းခဲရင်တာပေါ့ဒီရုပ်ကိုတည်နေတဲ့စိတ်ကိုနာန်လို့ခေါ်တာကိုနော်အဲ့တော့ရုပ်လည်းတည်တည်ချာချာမတည်ဘူးတွေ့တော့တွေ့နေတယ်အဲနာန်ဆိုတာလည်းတည်ချာမတည်ဘူးစိတ်ကိုလည်းတည်ချာမတည်ဘူးဒါပေမဲ့ကြာဘူးနာဝရနဲ့ရှေးရယုံနောက်ကနာဟလာငါမဟုတ်သူမဟုတ်လျှောက်လို့နေနော်အဲအတိုင်းအတာတစ်ခုကြည့်တော့မှန်ပါတယ်သို့တော့ဘာမှအာကိုလောက်တဲ့ညာမဟုတ်ဘူးအဲ့တော့ကိုယ်တိုင်ကိုကြတွေ့ဖို့လိုတယ်ကိုယ်တိုင်ကိုကြတွေ့ဖို့ဟာကိုယ်ကိုယ်တိုင်အထောက်အရဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ကဒီ new breed new zone မှာတစ်နှစ်ကျော်ပြသလာတဲ့အခါမှာလွယ်ကူတဲ့ရှိရာစတယ်လောက်တတ်တဲ့ရှိရာစတယ်ဟာကိုကိုကိုအထင်ကြီးပြီးတော့စိတ်ရှိမဲ့ဝေနာရှိမဲ့ဆိုတဲ့လူတွေလည်းလွယ်ကူလည်းရှိရပဲအခြေခံကနေပြီးတော့ပြန်ဆဖို့ကျွန်တော်ကပြောတယ်။ဘာကြောင့်လဲမမားအောင်လို့တရားထုတ်ခဲ့ကမှာမားတတ်တယ်။ညီသူမဆိုမားတတ်တယ်။နော်အမားကင်းကင်းနဲ့တက်သွားတဲ့လူမရှိဘူး။မရှိဘူး။အဲ့တော့မားရင်ထင့်နေရင်တက်ကြွနားလည်းလူမေးပြီးတော့ပြင်ရတယ်အစိုးဆုံးကအမားကိုအမှန်ထင်နေရင်လမ်းဆုံးသွားပြီဟာအမားကိုအမှန်လို့ဆိုင်းပုတ်တက်ပြီးတဲ့လူနဲ့တွေ့ရင်လမ်းဆုံးတုံတယ်မကဘူးလမ်းမှောင်သွားပြီလို့ပြောဟုတ်တယ်နော်ဒေချာမှတ်တာနော်မှားရတယ်အမှန်တွေ့ဖို့ကိုယ့်ဘောက်ပြင်ရတယ်မပြင်နဲ့ပြင်နီးတောင်းမေးရတယ်အမောင်အမန်တင်နေရင်လမ်းဆုံးသွားပြီ။အဲအမောင်အမန်လို့ဆိုင်းဘုတ်တက်ပြီးတဲ့လူနဲ့တွေ့ရင်လမ်းပျောက်သွားပြီ။အမောင်ကျသွားပြီ။အဲ့လိုမဖြစ်ရလေအောင်။နော်။ကိုကိုယ်တိုင်တကယ်မှန်မှန်ကန်ကန်သိရလေအောင်။စနစ်တကျလွယ်လွယ်လေးစပြီးတော့ဖြည်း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 သဘောပေါက်သွားအောင်လုပ်တာ။သဘောပေါက်သွားအောင်လုပ်တာလဲဘေးကပြောပြရတာမဟုတ်ဘူး။အဲကိုယ့်ရဲ့တတိဝိရသမာဓိပညာသဘောထားကနပြောခဲ့တဲ့တတိဝိရသမာဓိပညာသဘောထားစိတ်နေစိတ်ထားဒီကိုလိုအပ်တာလေးတွေကိုပေါ့ဖြည်းဖြည်းဖြည်းပြင်သွားတာပဲနော်အထင်နဲ့ဘယ်တော့မှလမ်းမမရဘူးအဲဒါကြောင့်မို့သေစကားလေးအားထုတ်ဖို့ကျွန်တော်တို့ကလက်တွေ့တယောက်ချင်းတယောက်ချင်းသင်ပြီးတယ်တယောက်ချင်းတယောက်ချင်းရဲ့ခုနလိုအပ်ချက်လေးတွေတတိလိုနေလားသမာဓိလိုနေလားဝိရိယလိုနေလားပညာလိုနေလားစိတ်နေစိတ်ထားသဘောထားလိုနေသလားဒါလေးတွေထိန်းကြည့်ပြရတယ်အများဆုံးကတော့တတိဝိရိယသမာဓိကတော့လူတိုင်းလိုလိုသိထိန်းကြည့်ဖို့မလိုပါဘူးကြည့်ကြတာများပါတယ်အဲထိန်းကြည့်ပြရတာပညာနဲ့စိတ်ထားပဲပညာဆိုတာကသူးစမ်းတတ်တဲ့ပညာကလူတိုင်းရှိမှာမရှိဘူးเนาะလူတိုင်းရှိမှာမရှိဘူးဟိုအတွေ့အကြုံရှိပြီးသားလူမှသာလဲစူးစမ်းတတ်တဲ့ပညာရှိတယ်နော်အတွေ့အကြုံရှိတဲ့လူမှသာလဲအဲစူးစမ်းတတ်တဲ့ပညာကိုသင်ပြီးတတ်တယ်အတွေ့အကြုံရှိမှသာတဲ့လူမှသာလဲစိတ်ထားထပ်တ်ပုံထပ်တ်နေသင်ပြီးတတ်တယ်ဘယ်စိတ်ထားမှားနေလဲဘယ်လိုလေးပြင်လိုက်ဘယ်လိုလေးလုပ်လဲဆိုတာလေးကဟိုသင်ပြီးတတ်တယ်အဲ့တော့ကျွန်တော်တို့ကဘယ်အစလဲဘာပေါ်ပေါ်စောင့်ကြည့်ကိုယ်ပေါ်နော်ကိုယ်ပေါ်မှာစောင့်ကြည့်တယ်စောင့်ကြည့်လိုက်တယ်ဆိုတာနဲ့သတိရှိပါပြီတဏှာပဲစောင့်ကြည့်ကြည့်ဒီကိုယ်လုံးပဲစောင့်ကြည့်ကြည့်ကြိုက်သလိုစောင့်ကြည့်နော်မိမိကိုယ်လုံးအာရုံပြုလိုက်ပြီးစောင့်ကြည့်နေတယ်ဆိုရင်သတိရှိပါပြီအဲဒီသတိရှိစောင့်ကြည့်နေတဲ့နေရာမှာထင်ရှားရအောင်စရှုတယ်
နေရီတင်ရှားမလားနှာခေါင်းတင်ရှားမလားဘိုက်တင်ရှားမလားဒီလောက်တင်ရှားမလားအလေးချင်းများရင်များတယ်လို့ပေါ့နာသီးဝါလေးချင်းများတယ်လို့နာသီးဝါပေါ့ဘိုက်လေးချင်းများတယ်လို့ဘိုက်ပေါ့ခြေထောက်လေးချင်းများတယ်လို့ခြေထောက်ပေါ့တင်ရှားရတစ်ခုခုရှုလိုက်နိုင်ပြီဆိုရင်အဲ့ဒီတတိရှိတဲ့စိတ်ကအာယုံတစ်ခုကိုအာယုံပြုလိုက်ပြီလို့ခေါ်တယ်နော်ခုနကကိုယ်ပေါ်မှာရှိသောအရာတွေဟာသူ့ဘာသူရှိနေပြီသားကိုကတတိထားလိုက်တော့မှသာလင်အဲ့ဒီအရာကိုအာယုံလို့နာမည်တပ်လိုက်တာတတိမထားတတိထားလိုက်တာမဟုတ်ရင်သူ့အာယုံလို့နာမည်မတပ်သေးဘူးနော်တတိရှိတဲ့စိတ်နဲ့အာယုံပြုလိုက်တဲ့ကြောင့်အဲ့ဒီဆောဆောတွေ့တဲ့အရာကိုအာယုံနာမည်တပ်လိုက်တယ်အာယုံနေရာအကုန်လုံးကနေရာတာကွဲကွဲမယ်နာမည်တာကွဲကွဲမယ်သူတို့မှရှိတဲ့သဘောကတူတူပဲအဲ့တော့အာယုံတစ်ခုတွေ့ပြီဆိုတာနဲ့သူ့ကိုတီစတိုက်ရှိရမယ်သတိမလွန်အောင်တီလောက်တဲ့ခါကျတော့တမာရီလေးကောင်းလာပြီးတော့အဲ့ဒီဆောဆောအာယုံယူထားတဲ့နေရာမှာပုံရိပ်တွေပုံတံတန်းအရိပ်တွေတွေ့လာတတ်တယ်။နောက်အချောင်းတွေမြောင်းတွေတုံးတွေခဲတွေဒါမှမဟုတ်နှာသီးဝါဆိုလဲလေဝင်နေထွက်သွားတဲ့လေဝင်သွားတဲ့ပုံထွက်သွားတဲ့ပုံဘိုက်ဆိုလဲပိန်သွားတဲ့ပုံဖောင်းသွားတဲ့ပုံအဲခြေထောက်ဆိုလဲချောင်းကြီးပေါ်လာတဲ့ပုံအပြန့်ကြီးပေါ်လာတဲ့ပုံအချို့ဆိုလဲကြောကုန်းမှာကျပ်ပြင်းကြီးပေါ်လာတယ်အချို့လဲကြောကုန်းမှာရွာစီရွာစီပေါ်လာတယ်စသဖြင့်ပုံတံတန်းတွေပုံရိပ်တွေပေါ်လာတယ်။တမာရီကောင်းလာပြီ။တမာရီရှိလာပြီနော်။အဲ့ပုံစံတွေပုံရိပ်တွေကြက်ပြင်းတွေကြက်ခဲတွေရွာစီရွာစီတွေနော်ပိန်နာတွေဖောင်းနာတွေလေတွေဝင်နာတွေထွက်တာတွေစသည်ဖြင့်ပေါ်လာတွေကတည်းကတဏှာကိုစူးစိုက်ရအောင်လေနာသီးဝမှာဆိုရင်လေနဲ့နှာခေါင်းနဲ့ထိတဲ့နေရာကိုစူးစိုက်လိုက်တော့နော်ခြေထောက်တွေလက်တွေမှာဆိုရင်ဟာလာခုနကြက်ပြင်းလိုက်ကြီးကြက်ပြင်းလိုက်ကြီးဆိုရင်တဏှာကိုစူးစိုက်လိုက်တော့အဲဘိုက်ဆိုလဲပိန်နဲ့ဖောင်းနဲ့ပိန်နဲ့ဖောင်းနဲ့ပိန်နေဖောင်းနေတဲ့ဘက်ကိုချောင်းမလိုက်တော့ဘယ်နဲ့တဏှာကိုစောင့်ပြီးတော့ကြီးလိုက်တော့အဲဒါဆိုရင်ဘာတွေ့မလဲခုနကပုံရိပ်တွေပုံသဏ္ဍာန်တွေရောထဲမှာသဘောလေးတွေရောပြီးတွေ့လာပြီမယ်ဘာသဘောလဲဆိုရင်ပရမသဘောတွေပူသောတိုးသောတင်းသောသဘောလေးတွေလွယ်လွယ်ပဲတွေ့လိမ့်မယ်နာသီဝမှာဆိုလဲလေကတိုးသောတဲ့ကောင်မှာပူနေဖြစ်သွားတာတင်းကနေဖြစ်သွားတာကြမ်းကနေဖြစ်သွားတာအေးကနေဖြစ်သွားတာအဲ့ဒီသဘောလေးတွေတွေ့လိမ့်မယ်ကျားတွေလက်တင်မှာဆိုလည်းအလိုပဲပူတာတို့တင်းတာတို့တိုးတာတို့ ਨੇ စစပုံရိပ်တွေ ਨੇ အယောသတ်တည်နေမယ်ပုံရိပ် ਨੇ အယောနဲ့ပြလာပြီအဲ့ဒီနေရာမှာညံသုံးချရတော့မယ်အဲ့ဒီညံမှာညံအသုံးမချတိုင်ရှေ့ဆက်မတက်ဘူးဘာညံသုံးချရမလဲဆိုတော့ကတော့ပုံစံတွေပုံရိပ်တွေဒီဝိပဿနာအရှိကမဟုတ်ဘူးသူသဘောတူသဘောတင်သဘောဟာဝိပဿနာအရှိကဖြစ်တယ်။ရုပ်သဘောဖြစ်တယ်ဆိုတဲ့အသိဉာဏ်နဲ့အသုံးချပြီးတော့ဘူသဘောတူသဘောတင်သဘောတွေကိုရှုရမှာဖြစ်တယ်။အဲ့ဉာဏ်မှာဉာဏ်မကူတတ်ဘူးဉာဏ်မသုံးတတ်ဘူးဆိုရင်အရှိကကိုဘယ်တော့မှတွေ့မှာမဟုတ်ဘူး။နော်တော့မှတွေ့ဘူး။ဟုတ်လား။ဘူဓာကြီးတွေ့လိုက်ရေကြီးတွေ့လိုက်ရာစီရာစီတွေ့လိုက်လှမ်းလုံးကြီးတွေ့လိုက်ကြီးလိုက်သေးလိုက်ပျောက်သွားလိုက်ကျန်းလာလိုက်ဒါရှာရအရာဒီပဲထိုင်ကြည့်ရင်ထိုင်ကြည့်နေအဲထိုင်ကြံပျောက်ကျနေပျောက်သွားမယ်ကြည့်နေကြည့်သွားမယ်အဖြစ်ကျင်တာတွေတွေ့ကျင်တာတွေတွေ့မယ်တကယ်ဝိပဿနာအရှိကံဖြစ်သောရုပ်တဘောကိုတွေ့မှာမဟုတ်ဘူးစိုးစွားသူရောရောရောတော့တွေ့လိုက်တယ်ဒါမဲ့သူမရွေးချယ်တတ်ဘူးအဲမပိုင်းခြားတတ်ဘူးမသုံးတတ်တတ်ဘူးဆိုရင်အဲ့ဒီနေရာမှာအဲ့ဒီနေရာကကိုရှေ့မဆက်တော့ဘူးမတက်တော့ဘူးဘယ်နှစ်ကြာကြာ10နှစ်ကြာကြာ15နှစ်ကြာကြာအနည်း20ကြာကြာရှင်းမဆက်တတ်တော့ဘာကြောင့်လဲဆိုတော့ဒီနေရာမှာသူကပိုင်းခြားထားတတ်တဲ့ဉာဏ်မရှိလို့ပညာအဲ့နေရာမှာတံပိုးရန်ကြည့်သွားပြီနော်အဲ့တော့ခုနဘုသဘောတူသဘောတင်းသဘောကိုတွေ့ပြီဆိုရင်အဲ့ဒီသဘောဘက်ကိုစူးစမ်းပြီးတော့ရှုတော့စူးစမ်းပြီးရှုရင်ဘာဖြစ်လဲအဲ့ဒီသဘောကပိုတင်ရှားလာတာဗောသူ့သဘောကပိုတင်ရှားလာတာဗောပူတာဆိုလဲပူတယ်ပူတယ်ပူတာပိုတင်ရှားလာတယ်တင်းတာတင်းတာတင်းတာဆိုတာတင်းတာကိုပဲကွာစက်တိုက်ကြည့်လာတော့တင်ရှားလာတယ်တိုးတာလည်းတိုးတယ်တိုးတယ်တိုးတယ်ကိုပဲစက်တိုက်ကြည့်တော့ပိုတင်ရှားလာတယ်အဲ့လိုသဘောတွေပိုတင်ရှားလာတာဖြစ်လို့ရှိရင်အဲ့ဒီသဘောတွေကိုအတင်းကတ်မကြည့်နေပုံမှန်လေးပဲတိကများတိတဲ့တဲ့တိလို့
တိကများတိတဲ့တဲ့တိလို့လို့ရှိလို့ရှိရင်အဲ့ဒီသဘောလေးကတိလိုက်တာနဲ့မရှိဘူးဆိုတာတွေ့တယ်အဲ့ဒါသာမများလက္ခဏာလို့ခေါ်တယ်တိမရှိတိမရှိဆိုတာလေးတွေ့မယ်အဲ့ဒါရှေးရာပူသောတူသောပူသောရုပ်သို့မဟုတ်တိုးသောရုပ်သို့မဟုတ်တင်းသောရုပ်နော်အဲ့ဒီရုပ်လေးတွေတိလိုက်တာနဲ့မရှိဘူးဆိုတာကိုတွေ့လို့မယ်ရုပ်ဆိုတာရုပ်သဘောပူသောတူသောတင်းသောရှိသလိုကြည့်လိုက်တာနဲ့မရှိမမြဲစင်ရဲ့ဖောက်ပြန်ဆိုတာလေတခါတည်းတွေ့မှာဒါဆိုရင်ရုပ်ကိုဟောနည်းနည်းလေးပြီးပြီးပြင်းပြင်းတွေ့လာပြီအဲ့ဒီအချိန်မှာရုပ်ပဲရုပ်တွေ့ပြီးရုပ်ဖြစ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 ်ဆိုမလုံးနိုင်ဘူးဖြစ်ပြတော့ဟုတ်တယ်ဒါပေမဲ့ဒီဟာမလုံလောက်သေးဘူးဒီတိရမလုံလောက်သေးဘူးဒါအရှုခံတစ်ခုရဲ့သဘောကိုပဲသိသေးတာအရှုခံတစ်ခုရဲ့သဘောဆိုတာဘာလဲသူကပူသောတိုးသောတင်းသောနဲ့ပြီးလိုက်တာနဲ့မရှိတဲ့သဘောဖြစ်ပြစင်ရင်ထဲမှာတော့ဝင်တယ်ဖြစ်ပြညံထဲမှာမထည့်သေးဘူးဒေသမှာတော့နော်ဖြစ်ပြစင်ထဲမှာတော့ဝင်တယ်ဖြစ်ပြညံလို့မတတ်မှတ်သေးဘူးဘာဖြစ်လို့လဲရုပ်သဘောပဲသိသေးတယ်ရုပ်ကိုသိနေတဲ့စိတ်သဘောကိုမသိသေးဘူးယုံနဲ့နံနဲ့အလုံးလုံးနေတာကိုသိမှနော်ယုံနံတစ်ခုပဲရှိတယ်ဆိုတော့သိဖို့တဆင့်ချန်သေးတယ်အဲယုံနဲ့နံနဲ့ကိုတွေ့ဖို့အတွက်ကိုဘာဆက်လုပ်မလဲဟုတ်ပြီနော်အဲ့ဒီနေရာမှာစိတ်ထားရေးကြည့်ပါဘူးနော်စောစောတုန်းကဒီမှာတိကများတိဆိုတဲ့နေရာမှာလဲအတင်းစူးဆိုင်မတိရတော့ဘူးအဲ့ဒါစိတ်ထားစပြီးတော့ဝင်လာပြီစောစောတုန်းကတိရှုစူးဆိုင်ရှုစူးဆန်းရှုတော့ဒါတော့စိတ်နေစိတ်ထားကအဓိကမကြသေးဘူးသူကဘာလဲဆိုတော့မတွေးနဲ့မရှာနဲ့မပြာနဲ့တိယုံပဲတိဆိုရတိဆိုတဲ့အလုပ်ပဲလုပ်ခိုင်းနေတယ်အဲလက္ခဏာတွေထင်ရှားလာပြီဆိုရင်နော်အဲတိကများတိတော့အားမဆိုင်ပဲတိတော့နော်အဲ့လိုရှိရရုပ်သဘောတစ်ခုခုကိုတိမရှိတိမရှိတိမရှိတိလာပြီဆိုရင်နော်အဲ့ဒီသဘောကိုသတ္တဇတိုင်တိဖို့လိုလာတယ်တိကများတိဖို့လိုလာတယ်နော်သူ့နောက်ကိုအတင်းမလိုက်ရတော့ဘူးလိုချင်စိတ်မလိုချင်စိတ်တွေမရှိမထားတော့ဘူးနော်တိကများတိကိုပို့ပြီးတော့ဦးစားပေးရတော့တယ်စောစောတိကများတိလုပ်ခဲ့တော့ကလည်းနော်ဥပိ္ပခာသဘောနဲ့တိကများတိလုပ်ခဲ့တယ်အနတ္တသဘောနဲ့တိကများတိလုပ်ခဲ့တယ်အခုကျတော့ပို့ပြီးတော့တိကများတိပို့ပြီးတော့အနတ္တသဘောထားရတယ်သူ့အတိုင်းတိုင်းထားပြီးတော့တိရအဲ့တော့မှစောစောတိမရှိတိမရှိဆိုတာကိုရှေ့ရပြနေတယ်မရှိမရှိဆိုတာကိုနောက်ကတိနေတဲ့သဘောလေးကိုသတ်တွေ့နိုင်မယ်အဲ့တိနေတဲ့သဘောလေးနဲ့ရှေ့ရပြနေတဲ့သဘောလေးနဲ့နှစ်ခုပဲကိုတွေ့နိုင်မယ်စောစောတုန်းကလက်ချင်းကမှသင်ခဲ့တဲ့အတိုင်းပဲနော်ရှေ့ရပြနေတာကိုလည်းသိရမယ်အဲ့ဒါကိုတိနေတဲ့သဘောကိုလည်းသိရမယ်အဲ့တော့မှရှေ့ရပြနေတာရုပ်ကိုနောက်ကတိနေတာစိတ်သုံးမှုနံဆိုတာယုံနဲ့နံနဲ့ပြီးတော့နာမလို့ဗာပရိစီတာညာလို့ခေါ်တယ်ယုံနဲ့နံနဲ့တိရကမှာပရမယုတ်ကိုတိလိုက်စိတ်ကိုတိလိုက်ယုတ်ကိုတွေးလိုက်စိတ်ကိုတွေးလိုက်ဖြစ်နေတတ်တယ်နော်ဟိုဘက်ကြည့်လိုက်ဒီဘက်ကြည့်လိုက်ဟိုဘက်ကြည့်လိုက်ဖြစ်နေတတ်တယ်နော်ဟိုဘက်ကြည့်လိုက်ဒီဘက်ကြည့်လိုက်ဖြစ်နေတဲ့ခါမှာအဲ့ညာမှာလဲစိတ်ထားရောပညာရောအရေးကြီးလာပြန်ပြီစိတ်ထားကဘာလဲဆိုတော့ဟိုဘက်ဒီဘက်မလိုက်နေတော့နော်ပညာကဘာလဲဆိုတော့အဲ့နှစ်ခုလုံးကိုသစိမ့်လို့ကြည့်တော့အဲ့ဒါပညာပဲနော်ဟိုဘက်ဒီဘက်ရုပ်ဘက်ကိုမလိုက်နဲ့စိတ်ဘက်ကိုမလိုက်နဲ့ပထမရုပ်တွေ့လိုက်စိတ်တွေ့လိုက်သဘောကျလိုက်ရုပ်တွေ့လိုက်စိတ်တွေ့လိုက်သဘောကျလိုက်ဖြစ်နေတာပဲအဲ့လိုဖြစ်နေအဲ့နှစ်ခုလုံးကိုဘယ်ဘက်ကိုမှမလိုက်ဘဲနဲ့နှစ်ခုလုံးကိုကြည့်နိုင်တဲ့သဘောမျိုးလေးတာတာလေးပဲသစိမ့်လို့ကြည့်ဖို့လိုလာပြီအဲ့ဒါကြာရင်ရုပ်ကပြတယ်စိတ်ကတည်တယ်စိတ်ကညွတ်တယ်ရုပ်ကိုတွေ့တယ်ဆိုတော့ပစ္စယပရိကညာဆိုတော့တွေ့သွားလိမ့်မယ်နော်ပြလို့တည်တာတည်လို့တွေ့တာဆိုတဲ့သဘောကိုမြင်သွားလိမ့်မယ်အဲဒါကြတော့ငါမဟုတ်သူမဟုတ်ဆိုတာပို့ပြီးတော့ထင်ရှားသွားမယ်ဆိုတော့ရုပ်သဘောတည်တယ်နာမ်သဘောတည်တဲ့အချိန်မှာနာမရူပပရိစ္ဆေဒဉာဏ်ရတဲ့အခါမှာငါမဟုတ်သူမဟုတ်ဆိုတာတော့အကျဉ်းချင်းတော့တည်လာပြီဒါပေမဲ့ငါတည်နေတယ်လို့တော့ထင်နေပြီးတယ်အဲ့ဒီရုပ်ကူကိုအဲ့ဒီနာမ်ကူကိုဟလာနှစ်ခုလုံးကိုအတွဲလိုက်တည်တယ်သူတို့လုံးလုံးနေတော့ဘေးကတစိမ့်လုံးတိနိုင်ပြီဆိုရင်မှ
သူသဘောပဲငါမို့သူမို့ဆိုတဲ့ပစ္စယပရိကညာရတယ်ပစ္စယပရိကညာဆိုတာသူနှစ်ခုကိုတွဲလိုက်သိတယ်နော်အာကောင်းကောင်းနဲ့သိတယ်အတ္တကင်းကင်းနဲ့သိတယ်ဥပိ္ခာကောင်းကောင်းနဲ့သိတယ်နော်ပညာပါပါနဲ့သိတယ်လို့ခေါ်တယ်နော်ရေးကြည့်တယ်နော်အသည့်တွေမြင်လာပြီအသည့်တွေမြင်လာပြီစောစောကသတိဝိရသမารီပဲရှိတယ်နောက်ပညာပညာဆိုပါရဲ့ဥပိ္ခာဆိုတဲ့စိတ်ထားရဲ့ခေါင်းဆောင်ဖြစ်လာပြီအဲ့တော့တကူတည်းကိုသိနေတယ်ဆိုလို့ရှိရင်ဘာဖြစ်တယ်လဲဆိုတော့သဘောကျနေတတ်တယ်သဘောကျနေဘယ်တော့မှဥပ္ပကံဖြစ်နော်ဥပ္ပကံမဖြစ်ရင်ဘယ်တော့မှညာမဖြစ်ဘူးဘာဖြစ်လို့ဆိုဥပ္ပကဖြစ်မှသာလဲအဲ့နှစ်ခုကိုဥပ္ပကစိတ်နဲ့ကြည်တတ်တယ်သဘောကျနေသဘောကျနေတာတကူပဲကြည်မှာရုပ်ကိုသဘောကျနေရုပ်စိတ်ကိုသဘောကျနေစိတ်တခုခုကိုသဘောကျနေရင်နှစ်ခုဘယ်တော့မှမတွေ့ဘူးအဲ့ဒါသူကသမာဓိကောင်းကောင်းနဲ့တချို့ဆိုအားစိုက်ပြီးတော့ကြည်ရဲသမာဓိကောင်းကောင်းနဲ့ကြည်ရဲရှေ့ကရုပ်သဘောလေးတွေ့တယ်ပူတယ်ရစ်ကနေပူတယ်ရစ်ကနေတင်းတာရစ်ကနေအားသိပြီးတော့အားကောင်းလာတဲ့ခါကျတော့ရစ်ခင်နဲ့တော့မတွေ့တော့ဘူးပူတယ်မရှိပူတယ်မရှိတူးတယ်မရှိတင်းတယ်မရှိတိုးတယ်မရှိစသည်ဖြင့်အဲ့အချိန်ကျတော့နာမည်တွေလည်းပျောက်နေရာတွေလည်းပျောက်အဲမရှိမရှိသဘောတွေပဲသိအဲ့ဒီကျတော့ရှေ့ကပြနေတာရုပ်နောက်ကသိနေတာနာဆိုပြီးကိုယ့်ဘက်ကနာမည်တက်လိုက်ပြီအဲ့မှာမှားပြီသူနာမမတွေ့ရလေနာမတွေ့ပဲသူ့ဘာသူရှေ့ကပြနေတဲ့ရုပ်တစ်ခုကိုအသုံးချပြီးတော့သူ့ဘာသူသိစိတ်ကိုတွေ့တယ်လို့လုံလိုက်တာအဲ့တော့ရှေ့ကပြနေတဲ့ရုပ်သဘောကိုဥပိ္ခာသဘောနဲ့မကြည့်နိုင်ရင်နောက်ကသိနေတဲ့စိတ်သဘောကိုမသိနိုင်ဘူး။ဘာလို့ရှေ့ကိုအားဆိုင်နေသည်ဘယ်တော့မှနောက်ကသိနေတဲ့စိတ်ကိုမတွေ့ဘူး။ဟုတ်လား။ရှေ့ကိုအားဆိုင်နေသည်နောက်ကသိနေတဲ့စိတ်ကိုမတွေ့ဘူး။ရှေ့ကပြနေတာဒီတာအာထင်ရှားတဲ့ထင်ရှားလာတာသူတွေ့ကောင်းတွေ့မယ်။နော်။ဟိုပို့ပြီးတော့အသေးစိတ်တွေ့ကောင်းတွေ့မယ်။ပို့ပြီးတော့အသေးစိတ်တွေ့ကောင်းတွေ့မယ်။ပို့ပြီးတော့ထင်ရှားတာတွေ့ကောင်းတွေ့မယ်။ဟုတ်လား။ရှိရပြနေတာနဲ့ပတ်သက်လို့သဘောပေါက်မှုညာနေပူအားကောင်းနေမယ်။သို့သောဟုတ်လားအဲ့ဒါကိုသစိမ့်လို့မရှိတတ်ဘူး။ตายရတဲ့စိတ်နဲ့တက်တဲ့စိတ်နဲ့ရှုနေတယ်။သဘောကျတဲ့စိတ်နဲ့ရှုနေတယ်ဆိုရင်နောက်ကသိနေတဲ့သဘောကိုမသိနိုင်ဘူး။အဲ့တော့ရှိရပြနေတဲ့ရုပ်သဘောကိုကိုယ်ကသစိမ့်လို့ထားပြီးတော့ကြည့်ရတယ်။သူ့သဘောအတိုင်းပဲကြည့်ရတယ်။ตายาနှစ်သက်တဲ့စိတ်နဲ့မကြည့်တော့မှသာလဲသိနေတဲ့သဘောလေးကိုသတ်တွေ့မှဖြစ်တယ်အဲ့တော့ဒီနေရာအရန်ရေးကြည့်တဲ့နေရာဖြစ်တယ်ဘာဆိုအာထုံမှုအာရင်းချက်လာတဲ့လူတွေနော်ဟိုအာထုံမှုပါဝါကောင်းလာတဲ့လူတွေကရှေ့ရဟာအတိများလာပြီးတော့ရှေ့ရပြနေတာရုပ်မှန်တယ်အဲသိနေတာနန်းဆိုပြီးတော့နန်းကိုတကယ်မတွေ့ဘဲနဲ့သိနေတဲ့နန်းဆိုပြီးလုံးလိုက်ပြီးတော့ရုံနဲ့နာနဲ့ခွဲချလိုက်တာရုံနဲ့နာနဲ့တွဲပြလိုက်တာเนาะအဲ့ညာအမှားပဲအဲ့တော့ရုံနဲ့နာနဲ့တကယ်တွေ့ခြင်းယင်ညာနဲ့ပါပနနသုံးသက်တတ်ရတယ်ဟာလားတစ်စိမ့်လို့ရှိတတ်ရတယ်အဲ့ဒီခါကျတော့ရံပန်ကဒီအာယုံတစ်ခုတည်းကိုပဲကိုကလေ့ကျင့်မှများလာတဲ့ခါကျတော့ဒီအာယုံပေါ်မှာပဲကိုကနှစ်သက်မှုတာယာမှုတွေပြဖြစ်လာတတ်တယ်အဲ့လိုအခါမျိုးကြရင်အခြားအာရုံတွေပြောင်းပြီးတော့လေ့ကျင့်ကြည့်ရတယ်နော်အခြားအာရုံတွေပြောင်းနေတယ်ဘာဖြစ်လို့ပြောင်းပြီးလေ့ကျင့်ခိုင်းတာလဲဆောဆောသမာဓိတွေဒီလောက်ကောင်းနေတာရုပ်တွေဒီလောက်သဘောပေါက်နေတာဘာဖြစ်လို့ဒီအာရုံကိုပြောင်းခိုင်းတာလဲလို့မေးခွန်းရှိလိမ့်မယ်ညှိနေလို့ကပ်နေလို့ပြောလို့ဖြေရမှာနော်ဥပိ္ပကမဖြစ်လို့လို့ဖြေရမှာဟုတ်ပြီလားနော်ကြိုက်နေလို့သဘောကျနေလို့ဥပိ္ပကမဖြစ်လို့ဥပိ္ပကဖြစ်အောင်လို့အဲ့ဒီအာယုံကိုဖယ်လွတ်ပြီးတော့ခြားတကူလုံးမှာရှိတဲ့အာယုံတခြားအာယုံနဲ့ပြန်လေ့ကျင့်ရတယ်အဲ့တော့သူ့မှာဘာထူးခြားမှုရှိလာလဲဆုံးရှုံးမှုကဘာရှိလဲတမာရီရှုံးသွားတယ်ဒါပေမဲ့သူ့မှာဘာရသွားလဲရှိကပြနေတာရုပ်ပဲဆိုတဲ့အသိဉာဏ်သူ့မှာရသွားတယ်အဲ့တော့နောက်တနေ့အကြည့်တယ်နောက်တနေ့အကြည့်လဲဒီပုံစံတိုင်းပဲကြည့်တဲ့အခါ
ဒီလိုပဲတွေ့မယ်နောက်တစ်နေရာကြည့်ဒီပုံစံအမှန်တွေ့မယ်နောက်တစ်နေရာကြည့်ဒီပုံစံအမှန်တွေ့တယ်အဲ့ဒီခါကျတော့မှသူကဘာလဲဆိုဩဘယ်နေရာကြည့်ကြည့်ဒီသဘောပါပဲလားဆိုတဲ့အသိဉာဏ်လေးဝင်သွားတယ်အဲ့ဒါဥပေက္ခာရဲ့အစပဲနော်အဲ့တော့ဘယ်နေရာကြည့်ကြည့်ဒီသဘောပဲနေရာရွေးချယ်စရာမလိုဘူးတနေရာတည်းလဲဟလာကိုသိမ့်ပိုက်ထားစရာမလိုဘူးပေါ်ခြင်းနာပေါ်ရှုမယ်ဆိုတဲ့စိတ်လေးဝင်သွားတော့အဲ့ဒါဥပေက္ခာအစဥပေက္ခာမထာဓာတ်လို့ဥပေက္ခာကိုသင်ပေးတာတချို့တစ်ခုတည်းနဲ့ဥပေက္ခာထားထက်တယ်နော်မထာဓာတ်တဲ့လူကိုသင်ပေးတာနော်အခုပြောထားတာဟလာဥပေက္ခာမထာဓာတ်ပဲနဲ့နော်ရုပ်တစ်ခုတည်းကိုတွေ့ပြီးတော့ဟလာသဘောကျနှစ်ချိုက်ပြီးတော့ပြနေတာယုံတိနေတာနံလို့အမိတက်လိုက်တဲ့လူတွေကိုသင်ပေးတာနော်နံကိုတကယ်မတွေ့ဘဲနဲ့စိတ်ကိုမတွေ့ဘဲနဲ့ဟလာတွေ့တယ်လို့လို့နာမည်တက်လိုက်တဲ့လူတွေကိုသင်ပေးတာအဲ့တခုတည်းကိုပဲရှင်ရင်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 နဲ့ပဲနော်သူစိတ်ထားတတ်တယ်သစိမ်းလုံးသစိမ်းလုံးကြီးတတ်တယ်ဟလာတိုင်းနဲ့တချင်းမရှိဘဲနဲ့ကြီးတတ်တယ်ဆိုရင်အဲ့ဒီချိန်မှာနံကိုတွေ့မယ်ပူတောင်တွေ့နိုင်တယ်ဘာလို့လဲသမာဓိကောင်းတယ်နော်ရုပ်တွေ့တော့လဲစိတ်မတွေ့ဘူးဆရာရေးဆိုတဲ့လူတွေကိုဟာလာဥပိ္ပကသာမသာနဲ့စိတ်ကိုတွေ့မယ်လို့သင်ပေးတာဒီနေ့ကနားလဲနော်အဲ့တခုတည်းမှာပဲဥပိ္ပကထားတတ်လို့တွေ့သွားတဲ့လူတွေအများကြီးရှိတယ်နော်မထားတတ်လို့ထားတတ်အောင်သင်ပေးတယ်ထားတတ်သွားလို့ရှိရင်နောက်ပြန်ရှုတကယ်တမ်းဉာဏ်นี่ရှေ့တက်ဖို့ကကြတော့အဲ့လိုအားလုံးခြုံကြည့်တဲ့ချိန်မှာဉာဏ်ကတက်တာနေတယ်ဘာလို့တမာရီမှမကောင်းလဲတကူကိုပဲစူးစူးဆိုင်ဆိုင်ဆွဲဆွဲမြဲမြဲရှုမှသာဉာဏ်တက်တာဒါပေမဲ့အဲ့ဉာဏ်တက်ဖို့အတွက်အနှောက်အယှက်ကဘာဖြစ်နေလဲဥပ္ပကမရှိတာဒါကိုဆွဲနေတာကြိုက်နေတာနှစ်သက်နေတာตายရနေတာဟုတ်လားအဲ့တော့အရှုခံတွေ့နေတယ်ဉာဏ်မတက်ဘူးသူ့ကိုကျွန်တော်ကဘာလုပ်ပြရလဲစိတ်ထားပြင်ပြရဟလာစိတ်ထားကပါးစပ်နဲ့ပြင်ခိုင်းလို့မရဘူးဟလာအတင်းမလိုက်နဲ့မကတ်ထားနဲ့လိုချင်စင်းနဲ့မကြည့်နဲ့ပြင်ပြလို့ရတယ်လို့ရှိတယ်သူကသူသာသာလေးနောက်ဆုတ်ပြီးတော့တိက္ကနာတိလောက်သွားတယ်လို့ရှိတယ်ဒါကတယောက်နဲ့တယောက်ပါရမီချင်းမတူဘူးနော်များသောအဖြစ်များသောအဖြစ်ဆိုတာရုပ်တွေ့ပြီးတော့စိတ်မတွေ့တဲ့လူများသောအဖြစ်10ရောက်မှ9ရောက်တော့ကတော့စိတ်ထားတသက်တင်ပြရတယ်ပြင်ပြရတယ်ပြင်ပြရတယ်အဲ့တော့စိတ်ထားပြင်ပြဖို့အကောင်းဆုံးနည်းလမ်းကအဲ့တခုမှဟောပဲစိတ်ထားပြင်ဟာလားစိတ်ထားဆိုတာမကတ်ထားနဲ့ကြိုက်တဲ့စိတ်နဲ့မကြည့်နဲ့နော်ตาရမနေနဲ့နော်နာမည်တွေတမနေနဲ့စသည်ဖြင့်ဟာလားသူ့တိုင်းထားပြီးတော့သိအောင်မဲ့သိသူ့တိုင်းထားပြီးသိအောင်မဲ့သိဆိုတာကိုတင်ပြရတယ်အဲ့တခုမှတင်လို့ဘယ်လို့မှမတက်ဘူးဟာလားရုပ်ပဲတွေ့နေတယ်စိတ်မတွေ့ဘူးအဲတရားပြနာရုပ်နောက်ကတိမြာတိနာနံလို့ကိုယ့်ဘောက်ကနာမည်တက်နေတယ်သူတွေဆိုကြရင်တော့အရခဏထောင်သူတခြားနည်းပြောင်းပါတယ် alternate way ဟာလာနောက်တနေရာကြည့်ဦးနောက်တနေရာကြည့်ဦးနောက်တနေရာကြည့်ဦးအဲ့လိုနောက်တနေရာနောက်တနေရာကြည့်ရင်ကြည့်ရင်တော့မှ तू ကသူရဲ့အုံနောက်တဲ့သူ့ circuit ထဲမှာဘာဝင်သွားလဲဆိုတာကတော့ဘယ်နေရာကြည့်ကြည့်တူတူပဲဘယ်နေရာကြည့်ကြည့်ရုပ်ရှိတာပဲဆိုတော့message တူတယ်ဝင်သွားမယ်ဟလာအဲ့တော့အဲ့ message ဝင်သွားတော့မှ तू ကနောက်တနေရာကိုပြန်ကြည့်တော့မှဒါဒီနေရာမှာရုပ်သဘောရှိတာပဲဘာမှလည်းသိအတင်းကထားစရာမလိုဘူးကိုမှန်မှန်ပဲတည်သွားရုံပဲမှန်မှန်တည်မှန်မှန်တည်လုပ်မယ်ဆိုတဲ့စိတ်ထားလေးဝင်သွားတော့ချင်း तू ကအမှန်အောင်တွေ့ပါပြီအဲ့တော့မှရှေ့ရပြနေတာရုပ်နောက်ကတွေ့နေတာနန်းနော်နှစ်ခုတွေ့ပြီနော်နှစ်ခုတွေ့ရင်မလုပ်မလဲစัจကြည့်ပေါ့စัจကြည့်မမရဘူးလူတရားစက်မကြည့်တတ်ဘူးဘာလုပ်လဲဆိုတော့ရုပ်ကိုသဘောကျလိုက်စိတ်ကိုသဘောကျလိုက်ရုပ်ကိုသဘောကျလိုက်စိတ်ကိုသဘောကျလိုက်ဖြစ်တယ်ဗျလူတိုင်းဖြစ်တယ်လူတိုင်းဖြစ်တယ်နော်အဲ့ကကြာလို့ရှိရင်တတိလေးပြန်တာရုပ်ဖက်လည်းမလိုက်နဲ့စိတ်ဖက်လည်းမလိုက်နဲ့ဘာပြန်လုပ်ရလဲဆိုတော့စိုးစိုးဟာပဲပြန်လုပ်ကြတာတိကမြပဲနော်အဲ့တော့ဒီတိကံများကိုပြန်လှုပ်ချမ်းပြန်ဘာဖြစ်လာလဲဆိုတော့ကတော့တစ်ခုတွေ့တစ်ခုကိုရှုပြင်မယ်နှစ်ခုတည်သွားတယ်
ဆိုလိုတာရှုကဆေးရရှုပ်ကိုရှုနေပြီမဲ့ရှုတာတခုတည်းဒါပေမဲ့ကိုယ်အသိဉာဏ်မှာဘာသာတွေ့လဲဆိုရုပ်ကိုတွေ့နေတဲ့စိတ်ကိုပါတွေ့သွားတယ်ဒေချာမှနော်ဟုတ်လားတခုရှုတာပဲအာယုံတခုမှာပဲအသိဉာဏ်နှစ်ခုဖြစ်သွားတယ်ရုံနဲ့စိတ်နဲ့ရှိတယ်ဆိုတဲ့အသိဉာဏ်ကိုယ်ဉာဏ်မှာလာပေါ်တာကိုယ်ဉာဏ်မှာအဲ့လိုလာပေါ်မှဝိပဿနာဉာဏ်လို့ခေါ်တယ်ကိုယ်ဆရာဒီဆရာနာမည်တက်ပြီးတာဝိပဿနာဉာဏ်မဟုတ်ဘူးအဲ့ဒါနာမည်တက်တဲ့ဉာဏ်နော်အဲ့လိုကိုယ်တွေ့တွေ့မှဝိပဿနာဉာဏ်လို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့ဒီကမိတ်ဆွေတွေအများကြီးကအတော်များများရာခိုင်နှုန်းတော်တော်များများကျွန်တော်တို့လောက်တင်လာတာကိုယ်မှာရှိသောရုပ်သဘောတွေ့လာပြီဒီနေ့တဆင်တက်ကြမယ်ရုပ်ကိုတွေ့တဲ့နာရုပ်ကိုတွေ့တဲ့စိတ်တွေ့ခြင်းရင်ဘာလို့လဲတိကမြတ်နော်ဥပိ္ပခာနဲ့တိနော်ဥပိ္ပခာထပ်တတ်ဖို့လိုတယ်တိကမြတ်လုပ်တတ်ဖို့လိုတယ်ဒါလေးကိုသိခြင်းတော့နော်အဲ့ဒါဆိုရင်ယုံနဲ့နာမ်တိမဲနာမ်ဥပါပိစီတာဉာဏ်ဖြစ်မယ်နှစ်ခုလုံးကိုအတွဲလိုက်တိတတ်ရင်နှစ်ခုလုံးသူတို့ခုနပြောသလိုပေါ့တိနေတစ်ကြိမ်ထဲမှာပဲနှစ်ယောက်အလုံးလုံးနေတာကိုတွေ့နေမယ်ယုတ်ကလည်းပြနေတယ်စိတ်ကလည်းတိနေယုတ်ကပြလိုက်စိတ်ကတိလိုက်စိတ်ကညှို့လိုက်ယုတ်ကိုတွေ့လိုက်စသည်ဖြင့်ဟုတ်လားတဘာဝတရားနှစ်ခုအလုံးလုံးနေတာတွေ့ရင်ပစ္စည်းယပရိက္ခာဉာဏ်ဖြစ်ပြီအဲတချို့အိမ်မှာပြောကြတယ်ပစ္စည်းပရိက္ခဉာဏ်ဆိုတာရုပ်ရက်ဖြစ်ကြောင်းကံစိတ်ဥဒ္ဓအာဟာရကံကိုရှုလို့ရလားကံကြောင့်ရုပ်တွေဖြစ်တဲ့ကံမစားရုပ်လို့ခေါ်တယ်ဘယ်သူရှုတယ်လဲအဲ့ကံအောင်သာဝတ္ထစာရီလားမပြောနဲ့နော်ကံကိုဘယ်သူမှတွေ့အောင်မရှုနိုင်ဘူးဥဒ္ဓကြောင့်ဖြစ်တဲ့စိတ်ရုပ်တွေကိုဥဒ္ဓစာရီလို့ခေါ်တယ်အဲ့ဥဒ္ဓကိုရှုတယ်လားဥဒ္ဓကြောင့်ရုပ်ဖြစ်တာကိုတွေ့လားအာဟာရကြောင့်ယုတ်ဉာဏ်ဖြစ်တယ်ဟုတ်လားအာဟာရညွန်းနှံယုတ်ဉာဏ်ညွန်းနှံတယ်အဲ့အာဟာရနဲ့ယုတ်နဲ့တွဲနေတာကိုတွေ့လားအဲ့စာကားမှန်ကြီးကိုမမသိတာဘုရားခေါ်သွားတာကိုသိတယ်လို့ရှောင်းမလုံးနဲ့ထိုင်တွင်းမနေနဲ့ကံကြောင့်ဖြစ်တဲ့ယုတ်စိတ်ကြောင့်ဖြစ်တဲ့ယုတ်ဘာကြောင့်ဖြစ်တဲ့ယုတ်တွေးမနေနဲ့ကိုတွေ့နေတာဘာလဲစိတ်ကတိလို့ယုတ်ကိုတွေ့တာယုတ်ကပြလို့စိတ်ကိုတိတာစိတ်ကတိတာဒါပဲဟုတ်တယ်နော်ဟလာအဲ့မှာဦးကြောင်ကြောင်နေအများကြီးတွေ့ရတတ်တယ်နော်စိတ်ဆိုတာအာယုံနဲ့ ద్వార တိုက်လို့တွေပါရောက်လို့တယ်ဘာမှလဲ ద్వార အဲ့ ద్వార ကိုတွေ့လားညာ ద్వార ဆိုတာစာဥဒိယစာရီတကယ်ရှိတယ် ద్వార က ద్వార ဆိုတာပသာရယုတ်ကိုခေါ်တာပသာရယုတ်တွေ့ဘူးလားမတွေ့ဘူးပါဘူးနော်စာဥထဲမှာရှိတယ်ဟလာဟုတ်တယ်နော်အဲ့တော့ကိုတွေ့နိုင်တာပါလေရုပ်တွေ့နိုင်တယ်ရုပ်ကိုတွေ့နိုင်တယ်စိတ်ကိုတွေ့နိုင်တယ်ဒါပဲလို့လေဟုတ်လားပတာရဓာကံဓာတွေရှောက်မလုံနဲ့အဲ့ဒါသာဝတ္ထစာတွေသာဝတ္ထစာတွေအမှားမဟုတ်ဘူးမှန်တယ်ကိုမမတွေ့တာဘုရားဟောသွားတယ်သူတော်စင်တွေဟောသွားတယ်ကိုရဲကိုရဲကိုရဲအများကြီးမြင်တဲ့လူတွေတွေ့သွားတယ်ကိုမမတွေ့စရာမတွေ့သေးတာကိုကိုကတွေ့တဲ့အောင်ရှောက်လို့ပြီးတော့ကိုကိုကိုနာမပစ္စယပရိကညာကိုအတွေးနဲ့ရတဲ့ဉာဏ်ကြီးကိုဆိုင်းဖို့တတ်မနေနဲ့ဝိပဿနာမှာအတွေးနဲ့ရတဲ့ဉာဏ်ဘယ်တော့မှမလာနဲ့ဘယ်တော့မှဝိပဿနာဉာဏ်မဟုတ်ဘူးနော်အဲ့တော့ကိုယ်တိုင်ကိုယ်ကြဒဋ္ဌိတွေးမှဝိပဿနာဉာဏ်လို့ခေါ်တယ်အဲ့ဒါကိုယ်တိုင်ကိုယ်ကြဒဋ္ဌိတွေးနေတာယုတ်ကိုတွေးနေတယ်ယုတ်ကိုသိနေတဲ့စိတ်ကိုတွေးနေတယ်အဲယုတ်ကပြလို့စိတ်ကသိတယ်စိတ်ကသိလို့ယုတ်ကိုတွေးတယ်အဲ့လောက်သိရင်တော်ပြီအဲ့ဒါပစ္စယပရိက္ခဉာဏ်ပဲဟုတ်ပြီနော်ဟလာဟုတ်ပြီလားအဲ့တော့အဲ့ရနေထပ်တဲ့နော်တမသနာညာဒါနောက်တစ်ချိန်လောက်မှသိရင်ကောင်းပါမယ်ဒါခေါင်းထဲအများကြီးရှုပ်ကုန်နော်ဟလာဟလာဒီနေ့တော့ရုပ်တွေ့ရင်စိတ်တွေ့ရမယ်စိတ်တွေ့ရင်ဗာဆက်လောက်အောင်လည်းသိပြီနော်ဒီမှာတော့သိပြီးကြပါတယ်နော်အာနာမရူပပရိစ္ဆေသညာတို့ပစ္စယပရိက္ခညာတို့သမာဓနာညာတို့ဥဒရယဘယညာတို့ဟာလာအများကြီးသင်လို့မဖြစ်သေးဘူးတကယ်နောက်သင်စရာမရှိတော့ဘဲနေဘူးနော်အကုန်တက်သွားရင်တပည့်တွေတရားမမလာတော့ဘဲနေဘူးနော်တပည့်မရှိတဲ့စရာဖြစ်သွားအောင်ဟာလာကဲဆွေးနွေးကြဆွေးနွေးကြလောက်ပါအောင်နော်
ပြဆန္ဒပါရှင်အဲ့ပြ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 ဆန္ဒကအဲ့ခြုံကြည့်တာပဲဖြစ်နေတော့အဲ့ခဆိုြုရံင်ယုံနံတူကဝေးလူတွေမဝေးဘူးခြုံကြည့်တဲ့အခါမှာလည်းယုံနံတွေ့တယ်ဒါပေမဲ့အားမကောင်းတွေ့တော့တွေ့တယ်အားမကောင်းနော်တွေ့တော့တွေ့တယ်အားမကောင်းဘာကြောင့်အားမကောင်းလဲတမာတိမှမကောင်းလားမာရီဟုတ်တာလားတမာတိကောင်းမှစူးစူးဆိုက်ဆိုက်တွေ့ရမှာစူးစူးဆိုက်ဆိုက်တွေ့မှာကိုနည်းနည်းဆိုင်ဆိုင်ကိုအသေးစိတ်ကိုတွေ့မှာနော်အားကြောင့်မို့တမာတိကောင်းကတော့ထိုင်ရှုမှရမယ်တကယ်ကိုပါရမီရှင်တွေကတော့ဂုံနဲ့ကွက်ကနေတွေ့သွားလိမ့်မယ်ခဏိကတမာတိနဲ့ဒါပေမဲ့ကျွန်တော်တို့တော့မရဘူးနော်အဲ့တော့စူးစူးဆိုက်ဆိုက်ကိုတကူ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 ကိုပဲနော်ဆွဲဆွဲမြဲမြဲစူးစူးဆိုက်ဆိုက်လေ့ကျင့်မှုလိုတယ်ဇွဲနဲ့အားနဲ့နဘဲနဲ့ဟာလားဇွဲနဲ့နဘဲနဲ့ထိုင်မှုလိုတယ်အဲ့ဇွဲနဲ့နဘဲနဲ့တကူတကူကိုကြည့်တဲ့အခါမှာလွဲချော်မှုတွေကပါလဲဆိုတော့ခုနကပြောရှေ့ရဟာကူတော့ပိုင်ပိုင်နိုင်နိုင်သဘောပေါက်တော့လေပဲနောက်ကတည်နေတဲ့စိတ်ကိုမတည်တာလည်းဖြစ်တတ်တယ်အဲ့ဒါလေးကိုဒီနေ့ဟိုချိန်ညှိပေးတာပြောရအောင်နော်ချိန်ခွင့်ချိန်ညှိပေးတာဟုတ်လားအဲ့လိုတစ်ဖက်တည်းမေးလိုက်လို့မရဘူးနော်သို့တော့ခြုံကြည့်တဲ့အလုပ်ကအမတန်ကောင်းတယ်ဘာကောင်းလဲဆိုတော့သူကဥပ္ပကထားတတ်တယ်တမာရီတော့မကောင်းဥပ္ပကကောင်းတယ်နော်တမာရီတော့ထင်သလားမကောင်းဘူးဥပ္ပကကောင်းတယ်နောက်တစ်ခုကတတိကောင်းတယ်ဟုတ်လားပညာတော့နှစ်ဖက်လုံးမှကောင်းတာကြီးပဲပညာကတော့ခြုံကြည့်လို့ရှိရင်လည်းပညာနဲ့သုံးသပ်သွားရတာပဲတကူတည်းကြည့်လည်းပညာနဲ့သုံးသပ်သွားရတာပဲတကူတည်းကြည့်တဲ့နေရာမှာလည်းပညာကနေပြီးတော့ဒါဟုတ်တယ်မဟုတ်ဘူးဟာရှေ့ရှေ့လွန်နေတဲ့ဟာနောက်ဆုံးဟာကတ်နေတဲ့ဟာလွင့်နေတဲ့ဟာဘာလဲကြောင့်ပညာရဲ့တောက်ဆောက်ချိန်သွားတာနော်တတိယအပြေမှန်ကိုပေါ်ပြီးတယ်ပညာပြင်ပြီးတယ်အဲတတိယဘာအပြေမှန်ပေါ်ပြီးလဲဆိုတော့အာလွဲနေပြီလွဲနေပြီအပညာပြင်ရတယ်အပညာနဲ့တတိကတော့အတိကကြတယ်နော်အဲ့တော့ခြုံကြည့်တဲ့အခါမှာတမာရီအာဂုံနဲ့စူးစူးဆိုက်တဲ့သဘောပေါက်အောင်လုပ်မယ်နော်အဲခြုံကြည့်တဲ့အခါမှာ sorry ဟိုတကူတည်းကြည့်တဲ့အခါမှာခြုံကြည့်တဲ့အခါမှာဥပိ္ပခာအာဂုံနဲ့သဘောပေါက်အောင်လုပ်မယ်အဲ့ဆိုဒီဟိုခြုံကြည့်တဲ့အခါမှာဒီပုံမှန်ထိသဘောလေးတွေလှုပ်သဘောလေးတွေပူသဘောလေးတွေအဲ့လိုတွေ့ဆိုတာမှန်တယ်လေမှန်တယ်ခုနကလိုတွေ့တာတော့တွေ့မယ်နော်ခြုံကြည့်တဲ့အခါမှာတွေ့မယ်ဒါပေမဲ့တွေ့အားမကောင်းဘူးအရှုခံတော့စပြီးဒီကတတွေ့ော့တယ်မှန်ပါလေတွေ့တယ်ရုပ်သဘောလည်းဝရဝါဒတွေ့တယ်ရည်ရည်ရည်တွေ့တယ်စိတ်သဘောလည်းတွေ့တယ်ဝရဝါဒပဲတိတ်အရှင်းအလင်းမတွေ့ဘူးအာမကောင်းအာမကောင်းအာကောင်းကောင်းသိကျင်တော့တကူတည်းကြည့်ဒေသမအာကောင်းကောင်းသိကျင်တကူတည်းကြည့်တကူတည်းအဲ့ဆကိုြည့်နလေို့စမှာရောရုပ်ဆိုရုပ်ပဲသိနေရမှာလားနေစမှာရုပ်ဆိုရုပ်ပဲမဟုတ်ဘူးလေနေစမှာထင်ရှားရသည့်ဒီစထမှင်ာရှထားင်ရရသှည့်ားလို့ရှိရင်တင်ရှားရသည်လို့ရှိရင်တင်ရှားရတယ်မှာရုပ်သဘောပါလာမှာပဲလေတိပါများလာတဲ့ခါကျတော့ရုပ်သဘောကအတွေ့များလာမယ်အတိများလာမယ်ဟိုအရေးသဘောကျွန်တော်တို့လမ်းလျှောက်နေတဲ့စကားပြောနေတယ်ဆိုလို့ရှိရင်ယောနေတာပဲလေဟုတ်လားယောနေတာပဲဒါပေမဲ့ကိုယောနေမှန်းသိတာစိတ်ကတစ်ခုခုနပူတော်တိုးတော်တင်းတော်ကိုသိနေတာစိတ်ကတစ်ခုစိတ်နှစ်ခုကလုံနေတာတော့မဟုတ်ဘူးဒီစိတ်တစ်ခုကအယောတွေ့လိုက်နောက်စိတ်တစ်ခုကသဘောတွေ့လိုက်ဒီစိတ်တစ်ခုကအယောတွေ့လိုက်နောက်စိတ်တစ်ခုကအယောတွေ့လိုက်အဲ့လိုဖြစ်နေတာအဲ့လိုဖြစ်နေအကျင့်များလာတဲ့ခါကျတော့အယောကိုသိမတွေ့တော့သဘောအတွေ့များလာအဲ့ဒါလေတမာတိကောင်းလာတာပဲခုနဟုတ်ပတါစ်ခဒီုအဲ့လိုဒီရုပ်ကိုတိနေနေလေစိတ်ကဖြစ်ဖြစ်သွားတာကိုလိုက်သူကတိလိုက်တာရအောင်ဆရာအဲ့ကြတအော့ဲ့ဒါရုပ်ရခက်တယ်လို့ဖြစ်အဲ့ဒါမှန်တယ်အဲ့ဒါမှန်တယ်နော်ရုပ်ကိုတွေ့နေတဲ့စိတ်ထဲမှာတစ်ခုခုပြောင်းလဲသွားတာပေါ်သွားတာတွေ့ရင်မှန်တယ်ဟုတ်လားအဲ့ဒါစိတ်မှာတစ်ခုခုဒီအာယုကိုယူနေရနေမယူတော့ဘူးစိတ်လွင့်သွားတယ်စိတ်ပြတ်သွားတယ်အဲ့ဒါလည်းစိတ်ကိုတွေ့တာမှန်တယ်သို့တော့တွေ့ရမကောင်းများဘူးဘာလို့အဲ့ဒါပြအခုတွေ့အခုတွေ့ခုဖြစ်သွားပြန်ဟဲ့ဒါမှတွေ့တော့မှန်တယ်အဲ့တော့အဲ့လိုအတွေ့အကြုံများများတွေ့အောင်လည်းကြည့်ရမယ်သဘောပေါက်လားနော်စိတ်တစ်ခုရုပ်တစ်ခုတည်းကိုလည်းမဲလိုက်ဖို့မလိုဘူးစိတ်ကိုယ်ကြီးပဲလည်းမဲလိုက်ဖို့မလိုဘူးကိုကခြုံငုံကြည့်ပေါ်ရသည့်ခြုံငုံကြည့်ပေါ်ရသည့်ဒါကအထွေထွေပိုင်းမှာအဲ့တိုင်းပဲကြည့်ရမယ်အထွေထွေကျင့်တဲ့ကောင်မှတစ်ခုတည်းမဲလိုက်လို့မရဘူးအဲတကူတည်းကျင့်တဲ့ခါကျတော့တကူတည်းကိုပဲကြာကြာနာနာရှုတကူတည်းကိုကြာကြာနာနာရှုရင်ဘာဖြစ်တတ်လဲတမာရီလွန်တတ်တယ်
အဲ့ခဏထိုင်လိုက်ရင်ကြတော့စက်၅မိနစ်ဆိုရင်စက်၅မိနစ်ကအဲ့လိုထိုင်လိုက်ပြီးခဏပါတော့စိတ်လည်းညင်နေစရာအဲ့ရလုံးမှအနင်းပေါ်လာလေမြဲပေါ်တယ်ဒါပေမဲ့ပြီးွားရင်အဲ့သဘောလေးကိုကြည့်နေနေကိုစနာငိုက်ငိုက်သွားများလားအဲအဲ့ဒါမဆူဆန်းလို့နော်သဘောတွေ့တယ်သဘောကျသွားရင်နိုင်ပြီသဘောတွေ့သဘောကျငိုက်တယ်သဘောတွေ့ဟာလားသဘောမကျရင်လွင်တယ်ငိုက်တာလွင်တာကအဲ့ဒီဖြစ်ပဲနော်သဘောတွေ
ဟုတ်တယ်နော်အဲ့ဒါကြတော့ဟိုတကူတည်းကြည်ရနေပြီးတော့အများနဲ့လည်းကြည်တောင်ကျင်းပါဘာလို့ဥပိ္ပကအကောင်နော်ဟဟဲ့အများနဲ့ကြည်ရနေတကူတည်းကျင်းပါတမာရီအကောင်လို့တတိနဲ့ဝိရိယနဲ့ပညာနဲ့တော့နှစ်ဖက်လုံးအရေးကြီးတယ်အဲ့ဒါဆိုလိုတာကရှေ့လျှောက်ရှေ့လျှောက်ညာနေပြီးအနေဆုံးဖြစ်တဲ့နာမရူပပရိစ္ဆေဒညာနာမှာခုနလိုတိဂံအများတိသဘောများတိဆိုတဲ့ဥပိ္ပကမပိုင်ဘယ်လိုမှမတွေ့ဘူ
ယ်သူပြတဲ့အတိုင်းတည်တယ်တိကမှာတည်တည်မရှိတည်မရှိတည်တာတဲ့နေပြီတဲ့နေနှလုံးသွင်းထားခဲ့ကြမလို့ဘူးမတဲ့ရင်ပြောတယ်လို့လीဆရာမတဲ့ရင်နှလုံးသွင်းလွှဲပြီလွှဲရင်ပြန်ထက်ဆရာပြောတယ်လို့လीဆရာဥမာစိတ်ကအဲ့လိုပေါ့ပူနေတဲ့သဘောလေးကိုတည်လိုက်ဩဒီသဘောကတဘာဝပဲလို့အဲ့လိုဟုတ်တယ်ချက်တွေးလိုက်ရင်ညော့သွားအဲ့ဒါနှလုံးသွင်းပဲအဲ့ဒါနှလုံးသွင်းပဲဟုတ်လားသူ့တဘာဝပဲသူ့အတိုင်းပဲအာတည်ုံပဲတည်ရမှာပဲသူပြရတဲ့ခိုက်တည်ရမှာပဲအဲ့ဒါနှလုံးသွင်းနေရတော့ဟောခုနကသဘောထားတွေပဲနှလုံးသွင်းနေပဲအဲ့ဒီခုနကနှလုံးသွင်းအခေါ်ဝေါ်အဆူပြုတ်ပြီးအကုန်လုံးအဲ့ဒါဥပ္ပခါရဲ့ခေါင်းစဉ်အောင်မှာရှိတယ်အဲ့ဒီသဘောတွေကအကုန်လုံးနေပေါင်းစုထားတာဥပ္ပခါလို့ခေါ်တယ်ရောက်တဲ့နေရာထည့်ရတယ်လို့ဆရာရောက်တဲ့နေရာထည့်ဟာလာအာယုံရွေးစရာမလိုဘူးအာယုံရွေးစရာမလိုတဲ့အကြောင်းကို sorry ရတင်ပြီးသားလာခြင်းနဲ့အာယုံလာအဲ့အာယုံမှာတတိဝရိယသမာဓိပညာဥပ္ပခါအဲ့ဒီဥပ္ပခာအတင်းနော်ဟာလားရုပ်နဲ့ရုပ်တွေ့တဲ့နာမတွေ့ဆိုတဲ့တွေ့ဥပ္ပခာထားပါရုပ်နဲ့နာနဲ့တွေ့တယ်တစ်လက်စီတွေ့နေတယ်အဲ့ဒီကုလုံးဥပ္ပခာထားပါဟုတ်ပြီနော်သုံးနည်းကောင်မှဖြစ်ဖြစ်တွေ့နေတာလို့ပဲရုပ်ဖြစ်ဖြစ်တွေ့မယ်နာဖြစ်ဖြစ်တွေ့မယ်အဲ့ကြံလဲဥပ္ပခာပဲသွားအဲ့တော့ရိုးရိုးတိရိုးရိုးကြည့်နေရနေပြီးတော့ရိုးတိတာလဲညာတော့ဖြစ်တာဗလေရှိရပြရနာရုပ်ဆိုတာညာတော့ဖြစ်တာပဲနော်ဟုတ်လားအဲအာကောင်းကောင်းအာကောင်းအာကောင်းတဲ့ညာဖြစ်ခြင်းအဲ့လိုသဘောထားကူပါမယ်သဘောထားမမှန်ဘဲနဲ့ဘယ်တော့မှအာကောင်းတဲ့ညာမဖြစ်ဘူးတေချာမှဟုတ်လားတချို့အရှုခံတွေ့တယ်ညာမဖြစ်ဘူးဟုတ်လားသူသဘောထားမမှန်ဘူးလေตาย่าတော့ကြည်ရစရာညံမှာမတက်ဘူး။ညံတက်အောင်ခုနကတစင်းတစင်းကြည့်လေ။နော်ဟာလား။အဲ။ဘုရားလုံနေဘူးတော့လူတွေ။လုံနေရင်လည်းဒါတွေကပြင်သွားလို့ရတာလေ။ဟာလား။ပြင်ပြီးမှလုံလို့ရတာမဟုတ်ဘူး။လုံနေရင်ပြင်သွားတဲ့အလုပ်တွေ။သဘောထားဆိုပါတော့ဆိုတာကနော်ကျွနေလုံတယ်ဆိုတာလုံနေရင်ပြင်ရတာ။ဟုတ်တယ်။လုံးကြည့်ပါလုံးကြည့်ပါတော်များများကပေါ်ရီးယားကောင်းတယ်တမာရီကောင်းတယ်ညံဖြစ်တယ်ဖြစ်တော့ဖြစ်တယ်ညံအာမကောင်းအာမကောင်းမဲ့ဘာညံဖြစ်လဲအကူညံနေနဲ့ရှေ့ဆက်တယ်အတွေးညံနေနဲ့ရှေ့ဆက်တယ်သူများပြီးတဲ့ဆိုင်းပုံညံနေနဲ့ရှေ့ဆက်တယ်ဟုတ်လားကိုယ့်ရဲ့ထားရှိရမယ့်သဘောထားစာလို့ပြောတော့ဣန္ဒြေပြင်ဣန္ဒြေခေါ်တာပေါ့ဟုတ်လားမကောင်းဘူး
အဲ့ဒါကိုယ့်ဟာကိုယ်မကောင်းတာတော့မပြင်းဘူးအတွေးတွေအထင်တွေသူများပြီးတဲ့ဆိုင်းဖို့တွေနဲ့ရှေ့ဆက်တက်တယ်မရဘူးနော်ဘယ်နှစ်နှစ်ကြာကြာမရဘူးကိုယ့်ရဲ့အင်ဂျီကိုပြင်းမှရတဲ့အရာကိုထထားတယ်ထထားတယ်ထထားရေးစင်းထောင်းတာပါတယ်တဲ့ဘာမှလဲထထားအဲ့တော့တကယ်တွေ့အောင်အထုတ်ပါရုပ်ကလည်းတကယ်တွေ့အောင်အထုတ်ပါစိတ်ကလည်းတကယ်တွေ့အောင်အထုတ်ပါအထင်နဲ့အကြမ်းနဲ့ခုနပြောသလိုပေါ့ဟုတ်လားကံစိဥပါဒကြောင့်ရုပ်ဖြစ်ပါသည်တွေ့ဘူးလားလို့နော်တွေ့မှာလားဉာဏ်ဖြစ်တယ်သာကားရှိအမှန်ကိုတွေ့မှဉာဏ်သာကားရှိအမှန်ကိုတွေ့မှဉာဏ်အဲ့ဆရာကလည်းသူများတွေ့သွားတာအမှန်သူများတွေ့သွားတာညာအဲ့ဒါကိုရေးထားတာကိုကသွားဖတ်ပြီးတော့အိုက်စာတွေကြက်ပြီးကိုတွေ့သလိုလုံးမနေနဲ့အဲ့ဒါမတွေ့ဘူးနော်ကဲကိုသိန်းကျဆူလာပြောပါခဏမင်္ဂလာပါဆရာကြီးဟုတ်ကဲ့ပြောပါဟုတ်ကဲ့ဆရာကြီးသင်ပေးထားတဲ့ကျွန်တော် principle method တွေနဲ့အသုံးချပြီးတော့ရှုမှတ်လာတာဒီခုဆိုရင်ငါတိဝမှာနာတိဝါမှာရှုမှတ်ပြီးတော့တိတ်မကြဘူးဆရာဒီဟိုလေးဒီတင်းသဘောလေးတွေ့လာပြီတွေ့လာပြီချက်ချင်းညံ့ညံ့ဆန်းဆန်းတွေ့လာပါအရင်တော့မခက်တော့ဘောဟုတ်လားခက်တော့မခက်တော့မခက်တော့မခက်တာဘာဖြစ်သွားလို့လဲကံသုံးသပ်ပြီးပါအောင်အချားလူတွေလည်းဘုဒ္ဓရအောင်အရင်ကခက်တယ်အခုမခက်တော့ဘူးဟုတ်ကဲ့အရင်ကလည်းတပေါ်ရမှာပါလို့နော်အဲ့ဒါလေးတွေကိုခက်နေတဲ့သူတွေနားထောင်ကြတော့ကိုသိန်းထေးရအရင်ကခက်တယ်တဲ့အခုမခက်တော့ဘူးတဲ့အခုတပေါ်ရမှာပါလို့ဘလို့သဘောထားလိုက်လို့လဲတပေါ်ရဆိုင်အေးစေးစေးလေးပဲတည်တည်ငြိမ်ငြိမ်လေးစိတ်မမှန်လေးနဲ့ပဲရှုမှတ်ပါဟုတ်သူပြတာလေးပဲကိုစိတ်အေးအေးနဲ့စောင့်ကြည့်တယ်စောင့်ကြည့်မှာဟုတ်ကဲ့ဟုတ်တယ်ဟုတ်လားနော်ဟုတ်ကဲ့ပါဆရာအဲ့ဒါဆိုရင်တွေ့လွယ်တယ်တေချာမှတ်ကြနော်ကျန်တဲ့လူဟာလာမတွေ့သေးဘူးဆိုလည်းဒီတေချာမှတ်ကြနော်ဟာလာဘူးတွေ့သွားတဲ့လူကပြောတယ်ဘယ်လိုလုပ်လို့တွေ့လဲပြန်ပြောပြလိုက်ပါအောင်ညမိတ်ဆွေတွေကိုနော်ဟုတ်ကဲ့တဘောသားမှန်မှန်လေးနဲ့လေတဘောသားဘယ်လိုထားလဲဘယ်လိုထားလဲစိတ်ထားဘယ်လိုထားလိုက်လဲတဘောသားမှန်မှန်စိတ်အေးတက်တာငါ relax ဖြစ်အောင်လုပ်ဟာလာရှုမှတ်ပါဆရာစိတ်ထားမယ် relax လေးနဲ့ဟုတ်ပြီကဲတော့ခုနကတဘောလေးတွေ့ပြီဆက်ပါအောင်ကိုသိန်းလေးပြောပါဟုတ်ကဲ့အဲ့မှာဒီခြေတော့ခြေလုံးနဲ့မှာသူကတင်းသဘောတည်းဖြစ်လာဖြစ်လာပြပူလာပူလာပူတဲ့ထက်မှာမှာဆရာကြီးဒီဟဲ့တော့တဘောခက်စိတ်ကလေးတွေ့ပါတယ်ဆရာအဲ့ခက်စိတ်ကလေးကြားထဲမှာမှာနည်းနည်းအဲဆက်နဲ့ခက်ကြဲကြဲဒီအဲ့သဘောလေးလည်းတွေ့ပါတယ်ဆရာဟုတ်ပြီအဲအားတော့မကောင်းလို့လားမသိဆရာကြီးဆက်လို့အားကောင်းနေပြီဒါအားကောင်းလို့တွေ့တာကိုစရာရဲ့နော်အားမကောင်းတော့ခင်ဗျာပူတော်လည်းမတွေ့ဘူးဇာတ်ဘောလည်းမတွေ့ဘူးကြက်ပြင်းကြီးပဲတွေ့မှာနော်ဟုတ်လားဟုတ်တာအခုအားကောင်းလာပြီအဲ့ဒီခါမှာညံလို့ပြီအဲ့ဒီခါမှာညံလို့ပြီနော်ဟုတ်လားအဲဇကနဲ့လှုပ်စီတရားအရေးကြီးဖြစ်တယ်ပုံစံတည်းဖြစ်တယ်ခုနသဘောဘက်ကိုအာရုံယူရတော့မယ်ဟုတ်ကဲ့ပါဟုတ်နော်ညံမှာညံလို့ပြီညံလို့ပြီနော်ဟုတ်လားတဘောဒီကိုရှိရမယ့်အရှိကံဖြစ်တယ်။ပူတာလေးပဲကြည်လိုက်။ပူတာလေးကြည်လိုက်။တွေ့လိုက်ကြည်လိုက်။ဘလို့ကြည့်ကြည့်အဲ့ပူတာလေးကအခုကြည့်အခုမရှိဘူးပဲ။ဟုတ်လား။နော်။ဟုတ်ကဲ့။တဘောဘက်ကိုအာယုံပြောင်းယူပါ။ဒါဆိုနောက်တစ်ဆင့်တက်ပြီ။နော်။ဟုတ်ကဲ့ပါ။အယောတွေ့လာတာအများကြီးတွေ့တတ်သွားပြီ။နော်။ဟုတ်လား။အယောတွေ့လာတာအများကြီးတွေ့တတ်သွားပြီ။အယောမှပြီးတဘောဘက်ကိုပို့ပြီးတော့ကိုအရှိကံအာယုံဖြစ်อยู่တော့มั้ยအတင်းကြီးလည်းမယူရအောင်เนาะအတင်းကြီးမယူအောင်เนาะဟုတ်လားဒီမှာလဲခုနပြောလို့ပဲပုံမှန်လေးပဲတည်ုံလေးပဲတည်ုံလေးပဲဒါလေးတည်သွားပါဟုတ်လားဟာဒါတွေ့ပြီဒါအတင်းဖန်းကန်လိုက်မလို့မလုံးနိုင်အောင်เนาะဟုတ်လားဟုတ်လားဟုတ်ကဲ့ပါဆရာအဲ့လိုလေးအဲ့လိုလေးเนาะအများကြီးကိုလမ်းပေါ်ရောက်သွားပြီเนาะဟုတ်လားဟုတ်ကဲ့ပါ
ရာကြီးတက်ရှိပါလိမ့်ဆရာ။အဲတက်ရှိမှာပါမဟုတ်ဘူးနဲ့။တရားလူတွေအများကြီးမေတ္တာပို့တယ်။ဟုတ်ကဲ့။သူဒီလျာလည်းတရားပုံဆက်တယ်။ तू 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 မတည်သေးခင်နဲ့တောင်းတင်ပေးပါတဲ့လို့တွေ့တယ်ဟုတ်လား။ तू မတည်သေးခင်ဒီကိုကစောင့်ပေးအောင်မယ်။တောင်းတင်ပေးအောင်မယ်။ဟုတ်ကဲ့ပါ။ဒါတွေတွေ။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့။ကဲဟုတ်ပြီဒေါ်စင်စင်တပြောပါဦး။ဟုတ်ကဲ့ပါဆရာကြီး။ဟုတ်ဟုတ်အော်ကျမဝင်လေထွက်လေလေးမှတ်ပြီးခဏလေးနေတာနဲ့တွေမျက်စိမှာလှုပ်တဲ့သဘောကိုတွေ့ပါတယ်ဆရာကြီးဟုတ်အဲ့ဒါနဲ့လှုပ်တယ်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 အဲ့လိုမျိုးဆက်ပြီးတော့ခုနေ့ကလည်းမာစံထွေးတို့ကိုရှောက်တော့သူတို့ညွှန်ကြားပေးတဲ့အတိုင်းအဲ့မှာပဲအနေများအောင်လှုပ်တယ်လှုပ်တယ်ဆိုပြီးမှတ်ပါတယ်ဆရာကြီးဟုတ်ပြီခဏနေအဲ့ဒီလှုပ်တာလေးတွေကတိုးလာတယ်တိုးလာတယ်ခဏနေတော့နူးညံ့သွားပြီးတော့တခါမရှိတော့ဘူးအဲ့လိုလေးတွေ့ပါတယ်ဆရာကြီးအဲ့ဒါတိတယ်တိတယ်ဆိုတော့ဆရာကြီးအဲ့ဒါကဒီတခါရုပ်သဘောကိုတွေ့ပြန်တော့စိတ်ကဟုတ်လားမဟုတ်လားကိုညံမှာမပေါ်သေးတော့တိတ်မကွဲဘူးဖြစ်နေဆရာကြီးဟုတ်ဟုတ်လှုပ်တယ်လှုပ်တယ်တဲ့သဘောမှာခုနကသဘောလေးတွေကြည့်အောင်လေပူသောတိုးသောတင်းသောသဘောလေးတွေနည်းနည်းကြည့်အောင်လားနော်ဟုတ်ကဲ့ပါဒီကအရောမှာမရှင်းသေးဘူးအယောမှာရုပ်တဘောမရှင်သေးဘူးရုပ်တဘောပညာတဘောပုံရိပ်တဘောပဲထင်ရှားနေတယ်နော်ဟုတ်ကဲ့ပါဗျာဟုတ်ပုံရိပ်တဘောပဲထင်ရှားနေပုံရိပ်တဘောမှာလဲစိတ်ကိုတွေးနိုင်ပါတယ်နော်ဟုတ်ကဲ့ဟုတ်အဲ့တော့စိတ်ကိုတွေးဖို့ကတကူတည်သောကြီးပွားရတော့သိက္ခာမသိရင်တွေးတယ်ဟုတ်ကဲ့နော်ဟုတ်လားအဲ့တော့ခုနကလှုပ်တဘောမှာကရုပ်တဘောကမထင်ရှားသေးဘူးအဲရုပ်တဘောပဲထင်ရှားအောင်တည်နေရင်းနဲ့ပဲအဲတိတိကများတည်ရင်စိတ်တဘောတွေ့လင်းမယ်ဟုတ်ကဲ့ပါဆယ်ဟုတ်နော်အဲ့လိုလေးဟုတ်ဟုတ်လားအဲ့ဒီလှုပ်တာလေးရဲ့အတိုးအယောရေဝဲထပ်ပြီးတိကလှုပ်သွားမှာပေါ့နော်ဆရာကြီးဟုတ်ကဲ့အဲလှုပ်တာလေးရဲ့အတိုးအယောကဒါပုံရိပ်တဘောပုံတဏတဘောပဲရှိသေးတယ်ဟုတ်ကဲ့ပါအဲ့ဒီမှာမှပူသောတင်းသောတူသောလှုပ်တဘောဆိုတာတရှိသေးတယ်နော်ဟုတ်ကဲ့တိလိုက်အဲနော်ဟုတ်တိလိုက်တာနဲ့အဲ့ဒီလှုပ်တဲ့တဘောလေးပေါ့တဘောလေးပဲကိုနည်းနည်းမြင်အောင်ကြည့်အောင်မယ်ဟုတ်ကဲ့ပါအဲ့မှာတော့ပေါ်တော့ပေါ်နေပါပြီကိုကလှုပ်တာကိုပဲလှုပ်တဲ့ပုံရိပ်ကို image ကိုကဟိုသဘောကျနေလို့အဲဒီတိုင်းမှာစောင့်ကြည့်လိုက်ပါမရှာပါနဲ့ဒီတိုင်းမှာစောင့်ကြည့်လိုက်ဘာတွေ့ရမယ်လို့လဲသဘောမထားနဲ့ဒီတိုင်းမှာလှုပ်နေတဲ့လှုပ်နေတဲ့သဘောလေးကိုကြည့်ကြည့်နေအဲ့လှုပ်နေတဲ့သဘောလေးထဲမှာပဲအဲပရမတ်သဘောလေးကိုတွေ့မှာပူသောတူသောတင်းသောလှုပ်သဘောလေးတွေ့သွားမှာဟုတ်ကဲ့ပါနော်တွေ့သွားမှာဟုတ်လားဟုတ်ကဲ့ကြိုးစားပါမယ်ဆရာဆက်ပြီးတော့စောင့်ကြည့်လိုက်ပါဆက်ပြီးတော့စောင့်ကြည့်ဆက်ပြီးတော့စောင့်ကြည့်အဲဒီလှုပ်စီလှုပ်စီကိုတော့ဒီတိုင်းထားဒီတိုင်းထားဟုတ်အဲဒီလှုပ်စီလှုပ်စီထဲမှာပဲလူသဘောတွေ့မှာဟုတ်ကဲ့ပါဆရာနော်ဟုတ်ကဲ့ပါဆရာဒီနေ့ပြောဥပ္ပခါလေးနဲ့ဆက်ကြည့်စီပါလေပါမယ်ဆရာဟုတ်ကဲ့ဥပ္ပခါတအားကြီးလဲကြိုတင်လဲသမထားနိုင်အောင်ဟုတ်ကဲ့နော်ဟုတ်ကြာဥပ္ပခါဆိုစရရဲ့ဥပ္ပခါသာလုပ်တယ်စရရဲ့ဥပ္ပခါလို့လို့မရအောင်တွေ့မှာဟုတ်တွေ့မှာတွေ့တွေ့တွေ့နဲ့တွေ့ရကောင်းလာပြီဆိုတော့မှတတလေးဖြည်းဖြည်းနောက်ဆုံးရတာနော်ဟုတ်လားဟုတ်သာဥပိ္ပကတတိုင်းဘာမှမတွေ့တော့ဘူးနော်တွေ့ရမကောင်းနေရင်ဥပိ္ပကထားလို့မရဘူးနော်ခုနဒီနေ့တင်တာကခုနရုပ်တဘောကြာကြာနာနာတွေ့နေပြီသူဥပိ္ပကမဖြစ်ဘူးအဲဒါဆိုရင်နောက်နည်းနည်းပြန်ဆုံးဘက်ကပ်လုပ်နော်ဟုတ်လားမလောနဲ့ဟုတ်ဟုတ်ကဲ့ပါဟုတ်တယ်ဆရာကြီးအရင်တော့သေချာမတွေ့ခင်ကငိုင်းငိုင်သွားတယ်အခုနည်းနည်းတွေ့လာသဘောလေးတွေ့လာတော့စူးစမ်းလိုက်တော့မငိုက်တော့ဘူးဆရာကြီးဟုတ်တယ်တွေ့မှာပါတွေ့မှာဆိုတော့ငကိုရလည်းရှိပြီးသားပဲကိုကအဲ့လိုကိုရဲ့တတိဝရိယတမာရီပညာစိတ်ထားလေးကဘယ်လန့်စ်မဖြစ်တာပေါ့ဟုတ်ကဲ့ဘယ်လန့်စ်မဖြစ်တာပေါ့ဘယ်လန့်စ်မဖြစ်အောင်လုပ်တဲ့သူကဘယ်သူပါ့မလဲကိုအတ္တဟုတ်ကဲ့နော်ဟုတ်ကဲ့ဘယ်လန့်စ်မဖြစ်အောင်လုပ်တဲ့သူကကိုအတ္တအဲ့တော့အတားကင်ကင်းလေးနဲ့အဲသူကြားတာလေးပဲကြည့်လိုက်မယ် AC ပဲဆိုတော့စီလီနဲ့ကြည့်တွေ့တယ်ဟုတ်ကဲ့နော်ဟုတ်လားကျေးဇူးတင်ပါတယ်ဆရာကြီးဟုတ်ငင်လာပါဆရာကြီးဟုတ်ကဲ့ပြောပါအဲနောက်တစ်ခုဆရာကြီးကိုကျမရဲ့ journey လေးတင်ပြခြင်းလို့ပါဆရာကြီးအဲဘယ်တော့ကျမဆရာကြီးကြားပါသလားရှင်ကြားတယ်ကျမကျမကလွန်ခဲ့တဲ့3လလောက်ကလေးကဆရာကြီးရဲ့ YouTube ပေါ်ကတရားလေးကိုကျမလေ့လာပြီးတော့ကျမစပြီးမှတရားမှတ်ပါတယ်ဆရာကြီးပထမပိုင်းမှာတော့တော်တော်လေးအဆင်ပြေပါတယ်ဆရာကြီးမှတ်တဲ့ဟိုအရှုခံလေးတွေတွေ့လာတယ်အဲ့လိုမျိုးဆိုတော့တော်တော်လေးအဆင်ပြေပါတယ်ဆရာကြီးဒါပေမဲ့နောက်ပိုင်းကျတော့ဆရာကြီးကဟိုတကူလုံးကိုခြုံကြည့်ဆိုလေခြုံကြည့်လိုက်တဲ့အခါကျတော့
တကူလုံးကရေဘူးပေါင်းလေးလိုမျိုးဖြစ်သွားပြီးတော့ခေါင်းရောခြေတော်ရောလက်ရောဘာမှမရှိတော့ဘူးဆရာ။နောက်ဒီမှာကဟင်းလင်းမြေကြီးထဲမှာလိုမျိုးဒီလက်နေတဲ့ဟင်းလင်းမြေကြီးထဲမှာလိုမျိုးထိုင်နေရတာခန္ဓာကိုယ်ကတော့ပြတော့တော့ပြနေတယ်ဆရာကြီး။ခုနန်တုံးဟိုလှုပ်လိုက်ဒီနန်လှုပ်လိုက်အဲ့ဒါလေးကြီးလိုက်ပြန်ရင်ပျောက်သွားပြန်ရင်အရှုခံကပျောက်နေတယ်လို့မျိုးဖြစ်နေဆရာကြီး။ပြီးတော့တခါဒီလေးကြလို့ရှင်အဲ့ဒီဟင်းလင်းမြင်ကမနေဘူးလားဟောဒီမနေတော့ပဲ ਨੇ deep forest ကြီးတဲ့မှာရောက်နေတယ်လို့မျိုးမဲမောင်ပြီးမှအဲ့လိုရှဲတို့အမဲကြီးတွေနဲ့ကြားထဲမှာရောက်နေကြတဲ့အခါကျတော့တော်လေးကိုစိတ်တက်ကြပါတယ်ဆရာကြီးနောက်ကျွန်မဆရာကြီးရဲ့ညွန်ကြားချက်အရာကျွန်မဒီ zoom ကိုဝင်နိုင်ဒူလေးရဲ့အကူအညီနဲ့ကျမဝင်နိုင်လာခဲ့ပါတယ်ဆရာကြီးအဲ့ဒီခါကျတော့ကျမတော်တော်လေးအဆင်ပြေပါတယ်ဆရာကြီးချင်းရင်းနဲ့ဒါပေမဲ့ကျမရဲ့ wifi ကပြက်ပြက်နေတော့ကျမစောစောစီးစီးထွက်သွားတယ်ဆရာကြီးကိုမေးခွင့်မရှိပါဘူးဆရာကြီးအခုတော့ဟိုတနေ့ကကျမ zoom မှာထိုင်ရင်းနဲ့ကျမကရင်ငရေကလည်းမနေ့ပိုင်းဆိုရင်၄နာရီနဲ့၅နာရီဒီအမြင်တရားထိုင်ပါတယ်ဆရာကြီးနေ့လယ်မှာတော့9:00 3ကလောက်ထိုင်ပါတယ်ဆရာ။ဂျာနဲ့ချိန်ဒီမှာတော့ဆရာကြီးရဲ့ YouTube ကိုပဲကျမကြည့်နေတာပါဆရာ။အဲ့တော့ကျမတရားတနားဤထိုင်ပြီးမဲ့လဲကျမမှာဝေဒနာဆိုတာမပေါ်ဘူးပါဘူးဆရာ။ဒီမှာ Zoom မှာကျမထိုင်လိုက်တဲ့အခါကျတော့ကျမစိတ်ထင်나이ဝဲလောက်ပဲကြာမယ်ထင်တယ်ကျမရဲ့အောက်ပိုင်းနေရာကနေပြီးမှကျင်းလာတယ်ကျင်းလာတော့ကျမလည်းဝင်းတာသွားတော့ဘောငါတော့ဝေဒနာတွေ့ပြီဆိုပြီးမှအဲ့မှာကြည့်တဲ့အခါကျတော့သူကတင်းသဘောလေးကတအားတိုးလာတယ်ဆရာတင်းလာအဲ့လိုတင်းလာတဲ့အခါကျတော့ကျမကြည့်ရင်းနဲ့ပထမပိုင်းကတင်းနေပျောက်သွားတယ်တင်းနေပျောက်သွားတယ်ဆိုလှုပ်လို့ရတယ်နောက်ပိုင်းကျတော့တင်းအဲ့တော့တင်းတာကဒီတင်းတဲ့သဘောလေးမပျောက်ခင်နောက်ထပ်အတင်းကြီးတစ်ခုကထတိုးလာတယ်ဆရာဆင့် overlap ဖြစ်လာတာအဲ့တော့ကြာတော့မခံနိုင်တော့ဘူးလို့မျိုးဖြစ်သွားတာပေါ့ဆရာကြီးအဲ့ဒီမှာကျမရဲ့စိတ်ကလေးကကျမကိုပြောနေဘယ်ဘက်ကိုနည်းနည်းလေးရင်းလိုက်ကျမနည်းနည်းလေးရင်းလိုက်တဲ့အခါကျတော့တင်းလာကြီးကနှစ်ဆလောက်ချက်သွားဆရာအဲ့ဒါနဲ့ကျမပြန်တက်လိုက်တယ်အဲ့တော့နောက်သူကနောက်ကိုနည်းနည်းလေးလှန်လိုက်ကျမအဲ့ဒါလည်းမလှန်ဘူးရှေ့လည်းတိုးမတိုးတော်ပြီလို့ဒီခန္ဓာပြနေတဲ့ဟာလေးကိုပဲငါကြည့်တော့မယ်လို့ဆိုပြီးမှကျွန်မစိတ်ကိုရှော့ချလိုက်တဲ့အခါကျတော့တင်းတဲ့သဘောကြီးကသုံးပုံနှစ်ပုံလောက်ရော့ကျသွားတယ်ဆရာ။နောက်ကျွန်မထိုင်ရင်းနဲ့ခဏနေကြတော့၈နာရီနဲ့2မိနစ်ရှိနေပါပြီဆိုတရားဖြုတ်ဖို့ပြောတဲ့အခါကျွန်မတရားဖြုတ်လိုက်ပါတယ်ဆရာ။အဲ့တော့ကျွန်မရဲ့လွဲမှားနေတာလေးတွေကိုဆရာကြီးပြုပြင်ပေးပါအောင်လို့တောင်းပန်ချင်လို့ပါဆရာ။ဟုတ်ပြီဟုတ်ပြီ။ဟိုနောက်ဆုံးဟာအရင်ဆုံးဖြည့်ပေးမယ်။ခုနကတင်းနေတယ်တင်းနေတဲ့အချိန်မှာတင်းသဘောလေးကိုလည်းသိနေပြီတင်းသဘောလေးလည်း change ချက်လည်းတွေ့နေပြီအဲ့အချိန်မှာဘာလုပ်ရလဲဆိုတော့ခုနကဒီနေ့ပြောတဲ့သင်္ကန်းလားအရာသိကံကသိရတော့မှာဟုတ်ကဲ့ပါဆရာနော်အဲ့ဒါလေးထည့်လိုက်ရင်တင်းနာကိုသိနေတဲ့စိတ်လေးတွေ့တော့မှာဟုတ်ကဲ့ပါဆရာအဲ့ဒါလေးမထည့်မိလိုက်တဲ့ခါကျတော့ဘာဖြစ်သွားလဲဆိုရင်ဟိုအားဆိုင်မှုများသွားတယ်အဲ image တွေပူကြီးလာတယ်အတွေးတွေဝင်လာတယ်တင်ပါအဲ့နေရာမှာရုံနေနေတွေ့တော့မှာနော်လောကမှာလောကတစ်ခုကအဲ့လိုပဲဟိုခုနကပြောသလိုပေါ့နော်ဒီကံများတည်လာနော် relax လေးနဲ့တည်လိုက်မယ်အစား tense နဲ့တည်လိုက်တဲ့ခါကျတော့နည်းနည်းဟိုဟာ error ဖြစ်သွားတာပေါ့နော်နောက်တစ်ခုကဟိုရှေ့ဆုံးကဟာကိုပြန်ပြောမယ်အဲကျွန်တော်ကခြုံကြည့်ပါသလိုခြုံကြည့်တယ်ခြုံကြည့်ပါဆိုတော့ခြုံကြည့်ပါဆိုတော့ direction မှာinstruction ရှိတယ်ဟုတ်ကဲ့နော်ဘယ်အချိန်မှာခြုံကြည့်ရလဲခုနပြောလို့အရှုခံတစ်ခုခုမတွေ့ဘူးစိတ်ကတအားလွင့်နေတယ်တနည်းအားမတည်လို့မရဘူးဆိုခြုံကြည့်ပါဘယ်မှမတည်လို့မရဘူးလေအာစိတ်ကလွင့်နေခုနကြည့်လိုက်ခုနကနှာသီးဝစိတ်ကထားကြည့်လိုက်မရဘိုက်ထားကြည့်လိုက်မရအာခြေထောက်ထားကြည့်လိုက်မရဘယ်နှမ်းမှမှစိတ်ကိုစက်တယ်လို့လို့မရဘူးဆိုရင်ဘယ်မှမှမထားနဲ့ခြုံကြည့်ကျွန်မလည်းအဲ့လိုဖြစ်ပါတယ်ဆရာကြီးဘယ်နေရာမှမှရှာလို့ကိုအရှုခံကိုရှာလို့ကိုမရတာဆရာကြီးပထမပိုင်းတော့ကနှာသီးပြားမှရတယ်ဆရာကြီးနောက်ဟုတ်ပြီခုနပြောလေ
အထင်ရှားဆုံးနာသီဝကနေပြီးတော့ကိုယ်ကြည့်တဲ့အခါမှာဘာမှမတွေ့တော့ဘူးနဲ့ဟိုဘလားဖြစ်သွားပြီးတော့ဟိုဟိုဟိုနာသီဝမှာတွေ့တော့ကအဲဟိုတူးသဘောပူသဘောလေးတွေတွေ့ပါတယ်ဆရာကြီးအဲ့ဒါလေးတို့ကျွန်မလိုက်လိုက်ပြီးမှမှစူးစောက်စူးစူးဆိုင်ဆိုင်လေးကြည့်လို့ရပါတယ်ဆရာကြီးအဲ့ဒါဆိုချုပ်ကြည့်ကြမလို့တကူတကူကိုတွေ့နေတဲ့ပြေခြုံကြည့်ကြမလို့အဲ့တကူတကူကိုကြည့်နေရင်းနဲ့မှာတန့်ဆွလာတယ်အဲနောက်တကူကတိုးတက်မှုမရှိဘူးဆိုရင်ခြုံကြည့်ဟုတ်ကဲ့ပါဆရာနာတခါလာလဲတခါလာပဲဒါပဲတခါလာလဲဒါပဲတခါလာလဲဒါပဲဆိုရင်တော့အဲ့တကူကိုပဲမကြည့်နဲ့တော့ခြုံကြည့်ဟုတ်ကဲ့ပါဆရာအဖြစ်လို့ဆိုတခါလာလဲဒါပဲဖြစ်နေရခြင်းအကြောင်းရင်းအဲ့တခါအဲ့ဥစ္စာကိုပဲကိုကနည်းနည်းလေးအက်တက်စ်ပဲများနေလို့ဟုတ်ကဲ့ပါဆရာခြုံကြည့်ဆိုတာ attachment ကိုလွတ်ချခိုင်းတာဟုတ်ကဲ့ပါနော်အဲ့တော့ဘာမှမတွေ့ဘူးစိတ်ကဆက်တယ်လို့လို့မြန်ခြုံကြည့်တကူကူပဲကြည့်ရောကြည့်တယ်တိုးတက်မှုမရှိဘူးဟုတ်လားဆိုရင်ပြန်ခြုံကြည့်ဟုတ်ဟုတ်ကဲ့စောစောကစောစောကစောစောကဘာမှမတွေ့လို့ခြုံကြည့်တာကတတိပဋ္ဌာတတိလို့ခြုံကြည့်ခိုင်းတာဟုတ်အခုတကူကူကြည့်နေရင်းနဲ့မှတိုးတက်မှုမရှိလို့ခြုံကြည့်ခိုင်းတာကသဘောရာမှားနေလို့ခြုံကြည့်ခိုင်းတာမတူဘူးဟုတ်ကဲ့ပါနော်လောက်ကရမ်းဟုတ်လားဟုတ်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 ကဲ့ပါဟုတ်ကဲ့ပါဟုတ်ဟာဟာဒီကျမအဲ့ဒီပူသဘောလေးတွေတင်းသဘောလေးတွေတွေ့ပြီဆိုတဲ့အခါကျတော့တအားကြီးဝမ်းသာသွားတယ်ဆရာအဲ့ဒါဒါလူတိုင်းဖြစ်လူတိုင်းဖြစ်မယ်လူတိုင်းဖြစ်မယ်အဲ့တင်ကန်းသာဒီနေ့တင်တာပဲလေဟုတ်လားဟုတ်ကဲ့ပါဆရာကြီးတွေ့တယ်တွေ့တယ်တွေ့တယ်စိတ်ဆက်မတူဘူးလွဲသွားတယ်တွေ့တယ်စိတ်ဆက်မတူဘူးလွဲသွားတယ်အဖြေရပါလေကိုအတ္တများသွားလို့ကိုကြိုက်တယ်များသွားလို့နှစ်သက်သွားတာများသွားလို့အဲ့အတွက်ကိုပြန်ခြုံပြန်ပြီးတော့ backup လုပ်ပြီးတော့တိကများသည်ဒီနေ့တင်ပြီးတော့ဒါတရားဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်လားဟုတ်ကဲ့ပါဆရာကျွန်မကျေးဇူးပါမယ်ဆရာကျေးဇူးများတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကဲပြောပါအောင်နောက်တစ်ယောက်တော့တွေးတွေးလှဟုတ်ဆရာကြီးဒီနေ့ပြည့်အာယုန်နဲ့အပြင်အာယုန်နဲ့ပတ်သက်ပြီးပြောချင်ပါတယ်ဆရာကြီးအပြင်အာယုန်နဲ့သိချင်းပြီလားဟုတ်ပြီအပြင်အာယုန်နဲ့ပတ်သက်ပြီးပြောချင်တာတမီပစ္စည်းတစ်ခုကိုမြင်လိုက်တယ်ပေါ့ဆရာအရင်ကပစ္စည်းတစ်ခုကိုမြင်နေဆိုလို့ရှိရင်အရင်လိုချင်စိတ်ဖြစ်တယ်ပေါ့နော်ဟုတ်အဲ့ဒါမျိုးပဲအခုကျတော့အဲ့စိတ်မဖြစ်တော့ဘူးပေါ့နော်ပစ္စည်းတစ်ခုကိုမြင်လိုက်တယ်ဆိုရင်အဲ့ပစ္စည်းတစ်ခုကိုမြင်စိတ်ကလေးမဆုံးခင်မှာပဲပြတ်သွားတယ်ဆရာကြီးဒါပေမဲ့ပြတ်သွားပြီမဲ့လိုချင်တဲ့လောဘစိတ်ကလေးကကျန်နေတယ်ဆရာကြီးဟုတ်ပြီလိုချင်တဲ့လောဘစိတ်ကလေးကျန်ခဲ့တဲ့အခါမှာတမီအဲ့လောဘစိတ်ကိုပြန်ပြီးရှုလိုက်တယ်လောဘစိတ်ကိုပြန်မရှိလိုက်တဲ့အခါမှာဒါကမမြဲဘူးပေါ့နော်ဒါပြီးလို့ရှိရင် तू မမြဲတာ तू ဘာသူတွေ့သွားလိမ့်မယ်မမြဲတာ तू ဘာသူတွေ့သွားဟုတ်ကဲ့မမြဲဘူးဆိုတာ तू စိတ်မှာ तू ဘာသူတိသွားတာပေါ့နော်တိသွားတာဟုတ်ကဲ့မမြဲဘူးဆိုတိသွားတာတိသွားတဲ့အချိန်မှာမမြဲဘူး तू အလိုလျောက်တာကအချိန်တိုင်းဆွေးမြေ့ပြက်သီးသွားမှာပဲအဲ့ဒါမမြဲတဲ့သဘောပဲဆိုတော့တမီးအဲ့ဒါကိုစိတ် तू အလိုလို तू လိုလို့စိတ်တွေ့သွားတာပေါ့နော်တိသွားတဲ့အချိန်မှာတွေ့သွားတယ်တွေ့သွားတဲ့အချိန်မှာတမီးအဲ့ပစ္စည်းကိုဥပ္ပခါနဲ့ကြည့်လိုက်မိတယ်မလိုချင်တော့ဘူးပေါ့နော်အဲ့လိုမျိုးလေးဥပ္ပခါပုံစံမျိုးဖြစ်သွားတယ်မလို့ချင်းတော့သူ့သဘောအတိုင်းလေးပဲကြည့်လိုက်တယ်လို့ပြောဖြစ်သွားတယ်တမီးနောက်တစ်ခါပြန်ကြည့်ကြည့်ရဲသူ့ကိုလိုချင်စိတ်မဖြစ်တော့အဲ့လိုမျိုးဖြစ်သွားပါတယ်ဆရာကြီးမှန်တယ်နောက်တစ်ခုကအစားနဲ့ဟုတ်ကဲ့ပြောပြောဆက်ပြောနောက်တစ်ခုကအဲ့စားတဲ့နေရာမှာလည်းအဲ့လိုပဲပေါ့နော်စားတဲ့နေရာမှာလည်းတမီးဒီစိုင်းစိုင်းစိုင်းနဲ့ဒီဥစ္စာကိုပထမတော့တော့ကောင်းတယ်ဆိုတဲ့စိတ်ကလေးဝင်သွားတယ်အဲ့စိတ်ကလေးကိုလည်းခုနကလိုပဲပြန်ရှုမိတယ်ပြန်ရှုလိုက်တဲ့အခါမှာသူပြန်ရှုလိုက်မိတဲ့အခါမှာပြီးလို့ခုနပထမလိုပဲသူ့ကိုလေသဘောလေးအတိုင်းပဲမြင်သွားတော့ဒီစားတဲ့ပုံမှာလည်းဒီဘောအတိုင်းပဲကြည့်ပြီးစားနေရတယ်လို့ဖြစ်နေဆရာကြီးအဲ့လိုမျိုးဖြစ်သွားတာဟုတ်ပြီဒါလည်းဟိုရက်တည်းကကျွန်တော်တို့တင် जा ဆွေးနွေးတဲ့နေရာမှာပါတယ်လေဟုတ်လားဟာဟိုအာယုံကိုတွေ့တယ်အပြင်အာယုံကိုတိလိုက်တယ်ကိုယ်စိတ်မှာကိုယ်သတိပြန်ထားလိုက်တယ်အပြင်အာယုံမှာသတိမထားတော့ဘူးဟုတ်တယ်လားအဲ့တော့ခုနကမှအပြင်အာယုံကိုတွေ့လိုက်တယ်အပြင်အာယုံကိုသတိမထားတော့ဘူးကိုယ်စိတ်အာယုံကိုတော့တွေ့နေတယ်ဒါပေမဲ့ကိုယ်စိတ်ကအာယုံမသွားတော့ဘူးကိုယ်စိတ်ကိုယ်သတိကြတော့အဲသဘောကျတယ်တွေ့သွားတယ်ဟုတ်လားအဲ့ဒီသဘောကျတဲ့စိတ်ကလေးကအရှုခံဖြစ်သွားတာခုနတော့နော်ဒါအစဆုံးပြောတာအဲ့ဒါလေးကိုသတိထားရတော့ तू သဘောကျတဲ့စိတ်လေးက तू ကသူမမြဲပြောက်သွားတာတွေ့လင်းမယ်အဲအဲ့ဒီအချိန်မှာအဲ့ဒီအရှုခံပြန်ကြည့်တယ်ခုနသဘောထားကျတဲ့စိတ်မပေါ်တော့ဘူးဒါကဒီနေ့ပြောတဲ့ဘောင်ထဲမှာဝင်ပါတယ်ဥပိ္ပခာသဘောပေါ့အပြင်အာယုကိုတိကံများတိတဲ့သဘောအပြင်အာယုကိုတိကံများတိပြီးတော့ကိုယ်တတိနဲ့ကိုယ်လိုက်နေလာတဲ့ခါကျတော့အရှိကံကိုယ်မှာတော့ပေါ်တယ်။ကိုယ်စိတ်ကကိုယ်အရှိကံဖြစ်သွားတယ်။နော်စိတ်တ ानु ပဒနာရှုမဲ့လူတွေကဒီပုံစံမျိုးသွားရမှာ။အပြင်အာယုံနောက်ကိုလိုက်နေကိုယ်စိတ်ကိုမတွေ့ဘူး။
အပြင်းအာရုံကိုတွေ့တယ်ကိုယ်စိတ်ကိုကိုယ်သတိထားတယ်အပြင်းအာရုံကိုတွေ့တယ်ကိုယ်စိတ်မှာကိုယ်သတိထားတယ်အဲ့လိုပဲသွားမှာနော်အဲ့တော့ခုနကစားနေတုန်းမှလည်းအဲ့တိုင်းပဲစားနေတာအပြင်းအာရုံလေဟုတ်လားစားနေတဲ့ဘောဒါပေမဲ့ကိုယ်စိတ်မှာကိုယ်သတိထားရင်တော့ကိုယ်စိတ်မှာကိုယ်သတိထားရင်တွေ့မှာကစိတ်မှာကတော့ဟိုဖြစ်နေတဲ့ဟိုသဘောတရားတွေခံနေရတော့အများကြီးပဲလေသို့တော့အဖြစ်များတာကတစ်ခုနှစ်ခုပဲတိတဲ့သဘောရဲ့ကြိုက်ရင်မကြိုက်ဘူးအဲနောက်တစ်ခါတစ်ခါကျတော့တုံ့ပြန်တဲ့သဘောဟာစိတ်ထဲကနေတခုတုံ့ပြန်နေတဲ့သဘောလေးတွေ့ပြီအဲ့လိုလေးတွေတွေ့ရင်ဒါအရှုခံမှန်သွားပြီအရှုခံမှန်နဲ့စိတ်ထားမှန်နဲ့ဆိုရင်ဉာဏ်ကမဖြစ်ပါနဲ့လို့တော့တားလို့မရဘူးဉာဏ်သူကသူတွေ့ရတာပဲကိုကဘာမှတော့လိုက်လို့ရမလို့ဟုတ်လားဟိုအရှုခံလေးကိုစိတ်ဟုတ်ကိုအရှုခံလေးဖြစ်တွေ့လိုက်တယ်ကိုစိတ်ထားလေးကမှန်မှန်လေးနဲ့တိလိုက်တယ်ဟာသူကသူပေါ်လာတဲ့သဘောစသဖြင့်ပေါ့လေကိုသဘောထားမှန်မှန်လေးနဲ့တိလိုက်တာနဲ့သူရဲ့မမြဲသဘောဟာအဆိုးမြသဘောစသည်ဖြစ်လျာသူကသူတွေ့သွားတာအဲ့တော့တကယ်တမ်းကျတော့နော်တတိထတ်တတ်ဖို့ကအတတ်ပညာလိုတယ်ထားခြင်းရလျှောက်ထားလို့မရဘူးကျွန်တော်ခဏခဏပြောတယ်နော်အဲ့တော့တတိထတ်တတ်ဖို့ကပညာလိုတယ်နော်သဘောရမှန်မှုလည်းပညာလိုတယ်ပညာဆိုသင်ကြားထားတဲ့ပညာတော့မဟုတ်ဘူးကိုယ့်ဘက်ကကိုယ့်ဘက်ကိုပြင်ရတဲ့ပညာပေါ့ကိုကိုစိတ်ဓာတ်ကိုပြင်ရတာကိုဘောကိုစိတ်ကိုကိုပြန်သတိပေးရတဲ့ပညာပေါ့နော်အဲ့လိုလေးတွေလိုတယ်တတိယောဝရိယရောတမာရီရောပညာရောဥပိ္ပခာရောစုံမသဘောပေါက်တယ်ဆိုတာအဲဒီသဘောပေါ့အပြင်အာယုံကိုဥပိ္ပခာကိုထားလိုက်တယ်သိကံများသိလိုက်တယ်ကိုစိတ်ကအာယုံဖြစ်သွားတယ်ကိုစိတ်ကိုကိုအတိပိုင်းတော့သိတယ်တဲ့တဲ့သိလိုက်တယ်မရှိတာတွေ့တယ်အဲ့ဒါပဲအပြင်းအာရုံနဲ့လေ့ကျင့်လာတာပဲအတွေ့အာရုံနဲ့လေ့ကျင့်လာတာပဲယုံနဲ့လေ့ကျင့်လာတာပဲအဲ့တော့ကျင့်ရမယ့်နည်းစနစ်ကတူတူပဲဘယ်အာရုံမှမကတ်တာနဲ့တိက္ခာနာပြီဒါလားဆိုဖြည့်ရှိတယ်ဒါတနော်ဟုတ်ဆရာကြီးအခုနောက်ပိုင်းကျတော့ဘာဝဲမြင်လိုက်ပဲမြင်လိုက်ပေါ့နော်ဟိုကြိုက်မကြိုက်မရှိတော့ဘူးအဲ့လိုစိတ်ကလေးဖြစ်နေတယ်အခုစားတဲ့တောက်တဲ့အခါမှာလည်းဒါကိုယ်စိတ်ကိုသတိထားတဲ့အချိန်ရလာတာဟုတ်ဟုတ်တယ်ပါတတိလက်လွတ်နဲ့နေကြည့်ပါလားဟိုကြိုက်တာတောင်မကြိုက်တာတောင်အများကြီးသူ့အဖြစ်လာမှာလေနော်အဲ့တော့အာယုံနဲ့နေမလားတတိနဲ့နေမလားတတိနဲ့နေပါစေဒါပေါ့အဖြေရတာပဲလေဟုတ်တယ်ဟလားကျွန်တော်တို့တင်နေတာအားရပဲလေဟုတ်တယ်ဟလားအာယုံနဲ့မနေဘူးအာယုံကသူ့အဖြစ်ရှိပြီးသားကိုယ်နေချင်းချင်းမနေချင်းချင်းသူ့အဖြစ်ရှိပြီးသားကိုယ်ကတတိနဲ့ပဲနေအဲ့တော့အာယုံနဲ့လိုက်ရွေးစရာလည်းမလိုဘူးလိုက်ချိန်စရာလည်းမလိုဘူးဘဝအောင်ဒီအောင်နာဒီဝဘိုက်ကောင်းနေလည်းမလို့ဘာဖြစ်တယ်ညာအောင်နေဖဲကြလည်းမလို့အာယုံအာယုံတိုင်းထားအာယုံကကိုယ်ဘာမှမလုပ်ဘူးကိုယ်လုံနေတာကိုယ့်ရဲ့အတ္တကိုယ့်အတ္တရှိတယ်ဆိုတော့ကောင်သတိမရှိဘူးဟုတ်တယ်လားနော်အဲ့တော့ဟုတ်ကဲ့အဲ့ဒါပဲအဖြေရနော်အဲ့ဒါတွေကျွန်တော်တို့ကြည့်နေတာပဲလေဟုတ်လားအာယုံရှိတယ်သတိနဲ့နေတယ်အာယုံရှိတယ်သတိနဲ့နေတယ်အာယုံရှိတဲ့သတိနဲ့နေတယ်အဲ့ဒါပါသတိနဲ့နေခြင်းအပြင်ကိုယ်အရှုခံနေတွေ့တယ်အရှုခံကိုသတိနဲ့နေလို့အရှုခံတွေ့တယ်စိတ်ထဲမှန်လို့ဉာဏ်ဖြစ်တယ်ဒါပဲလွန်လွန်လေးပဲဟုတ်တယ်နော်အဆင့်အများကြီးမရှိဘူးသင်ရတာကအများကြီးဟုတ်ကဲ့တကယ်တမ်းချုပ်ကြည့်လိုက်တော့ဘာမှမရှိတော့ဘူးနော်နောက်ဆုံးတကယ်အဲနည်းနည်းတွန်းကျင်သွားရင်လည်းလောကမှာဘာမှမရှိတော့ဘူးအာယုံရှိတဲ့သတိနဲ့နေတဲ့စိတ်ထဲမှန်တဲ့ဉာဏ်ဖြစ်တယ်ဟာဒါလေးပဲနော်အဲ့လိုလေးတွေဟိုတက်ကနေတက်ကနေတော့တူတူလာဆိုရင်တော်တော်မင်းမဖြစ်လာပါဘူးဟိုအရင်ကပြောတာရောကာကိန်းမှာဖြစ်တာရောဘာရောညာကျွန်တော်ကမှတ်ထားတယ်လေမှတ်မိတယ်နော်ဟုတ်လားအဲ့တော့သတိထားတတ်ဖို့ရဲ့သဘောထားမှန်ဖို့ရဲ့ဆိုတာနောက်ဆုံးအချုပ်ဖြစ်သွားတာပဲဟုတ်တယ်လားအဲ့တော့အာယုံကပြဿနာမဟုတ်တော့ဘူးနော်အာယုံကကိုယ်ဘာမှလည်းမလုပ်ဘူးမှာပြကိုယ်စိတ်ကကိုယ်လုံးနော်ဘယ်အာယုံမှသူ့ကိုကြိုက်ပါလို့လည်းပြောတာမဟုတ်ကိုယ်စိတ်ကတော့ကြိုက်တာဟုတ်တယ်ဟလားနော်ကြိုက်ခြင်းမကြိုက်ခြင်းဟာကိုယ်နဲ့ပဲဆိုင်တယ်ကိုယ့်အတ္တနဲ့ပဲဆိုင်တယ်ဟုတ်လားအာယုံကဘလောက်ပဲကြိုက်အောင်လုပ်ပြကိုယ်ကသတိရှိတယ်သဘောထားမှန်တယ်ဆိုကိုယ်ဘလောက်ပဲဆွဲဆောင်နေတဲ့အာယုံပဲဖြစ်ဖြစ်ကိုယ်မပါပါဘူးလူဟုတ်တယ်ဟလားအဲ့ဒါပဲအာယုံနဲ့လိကျင်နေတာလေအာယုံနဲ့လိကျင်ရတာအာယုံနည်းနည်းအာယုံနည်းကလိကျင်မှုကအာယုံနည်းက
ပေါ်လို့များလုံးလို့နော်များလုံးလို့ရွေးကြတော့မလို့ရှားကြတော့မလို့အာယုန်ကြီးများလိုက်တာနော်အပြင်အာယုန်တွေမရှိတော့မှကိုယ်စိတ်ကတွေးနေအတွေ့အာယုန်ရှိသေးတယ်ကိုယ့်ကိုယ်ကြီးအာယုန်ရှိသေးတယ်နော်အဲလေ့ကျင့်စရာအာယုန်ကမရှားဘူးမရှားဘူးဆိုတော့ပေါ်လုံးတယ်အဲတတိနဲ့စိတ်ထားပဲလေ့ကျင့်ဒီနေ့စိတ်ထားပဲလေ့ကျင့်ဟုတ်ဆရာကျေးဇူးပါပါဆရာโอเคโอเคโอเคကဲပြောကြအောင်မင်းမင်းညာပါဆရာဟုတ်အဲ့ဒီခြုံကြည့်တဲ့နေရာမှာလေဟိုကျွန်တော်တခုလေးသတိထားမိတာခြုံကြည့်ရပေါ့နော်ခြုံကြည့်ရခါမှာဟိုဆိုဘလို့နည်းနည်းလေး relax ဖြစ်တယ်ပေါ့ခြုံကြည့်ရတယ်တင်းတာဟိုတနေရာထဲမှာအာရုံစူးစူးထားရတဲ့ကြောင့်တော်တော်လေးပဲအချိန်တစ်ခုရောက်လာတဲ့ခါမှာသူကလေခုနကဆရာပြောသလိုမှန်တယ်ကျုပ်ကလည်းဝါတတာရုပ်သဘောဝါတတာနဲ့စိတ်သဘောဝါတတာဆိုတော့အာယုံတစ်ခုကိုပြေကတ်ခြင်းနဲ့စိတ်ကြီးပဲဖြစ်ပေါ်တာ။အာယုံတစ်ခုယူရမယ်။ဟုတ်ကဲ့။ခြုံကြည့်တာကခုနကတမာရီကမတက်လာနိုင်ဘူးနိ။ဟုတ်ကဲ့။ဟုတ်လား။အဲ့တော့ five minute နဲ့ရှိတယ်ပေါ့တစ်ခုလေ။ဟုတ်ကဲ့။တစ်ခုလေးကြည့်။အဲ့ဒါကလည်းကြည့်ရင်ကြည့်ရင်လည်းသူကဖြစ်သွားနိုင်မယ်။ကိုကခြုံကြည့်လိုက်တယ်သူ relax ဖြစ်သွားတယ်။တွေ့တာလည်းအများကြီး။ခဏလေးစောင့်ကြည့်လိုက်တဲ့နဲ့စိတ်ကအာယုံတစ်ခုကိုသူကယူပြီးတော့သူကဆက်လုပ်သွားတယ်။အဲ့လိုအလုပ်သွားမှာနော်ဒီနေ့ဒီကနေ့လေးကြောင်ဟုတ်တယ်တလဲစီသွားလဲရတာပေါ့နော်ဆရာတလဲစီသွားလဲရတာဒါကြည့်ရင်လည်းလေ့ကျင့်ရတယ်တလဲစီဟုတ်တယ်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 တလဲစီသွားလဲရတယ်နော်အဲ့တလဲစီဆိုတာတခုခုမှာဟိုမှာခြုံကြည့်နေရင်လည်း blur ဖြစ်သွားတယ်ဆိုရင်တခုခုကို focus ပြန်လုပ်အဲ့ focus လုပ်နေရင်လည်း tense ဖြစ်လာတယ်ဆိုရင်ခြုံကြည့်အဲ့ဒါပဲသူ့ရဲ့ key point လေးပြနော်ဟုတ်လားဟိုနေရာတော့စိတ်ပေါ့နော်ဟမ်စိတ်ဟိုစိတ်ထဲရတိစိတ်ပေါ့နော်ဟုတ်တယ်ခံစားစိတ်ကမပါသေးခံစားစိတ်ကဟိုဆရာခုနနည်းနည်းတော့ပြောသွားတယ်တွေးတွေးအာယုံအများကြီးဆိုတွေးအာယုံမှာတခုခုခံစားတခုခုအာယုံမကြိုက်တဲ့အာယုံတခုခုပြန်တွေးမိတယ်ပြန်တွေးမိရဲ့ဆိုဒီအာယုံကိုတွေးမိနေတဲ့အခါအာယုံကိုမယူဘဲနဲ့ကိုယ်စိတ်မှာဖြစ်ပေါ်နေတဲ့အဟောကိုယူရမှာပေါ့နော်အဲ့ဒါအရင်စချင်းအဲ့ဒါအရင်စချင်းနော်ဟာအာယုံအတုံးချခံပစ္စည်းဖြစ်ပဲဒါကိုကြည့်ရမယ်ကိုယူရမယ်အာယုံကိုယူရမယ်အာယုံအဲ့တော့ခဏခဏကျွန်တော်မိတ်ဆွေတွေပြောပြတယ်ဟာလာကိုစိတ်ကိုဘယ်အာယုံမှာထားမလဲဘယ်အာယုံဟိုထားမလဲအာယုံเนี่ยအများကြီးကိုထားရင်လည်းနေရာကိုထားဖို့ကိုပေါ့ကိုရွေးချယ်ထားတယ်မဟုတ်ရင်ဟိုထားခြင်းနဲ့ရောက်ခြင်းနဲ့နေရာရှောက်ရောက်သွားမယ်ကိုကပါးနှပ်ဖို့လိုတယ်အဲ့ဒါပညာပဲဟာလာအာယုံအများနဲ့နေတယ်အာယုံနဲ့တွေ့တယ်စိတ်ကိုဘယ်လိုဘယ်ဘယ်အဲ့အာယုံကိုလိုက်မလိုက်ဘူးအာယုံတစ်ခုတော့ပေးရမယ်သူမပေးလို့တော့မရအောင်အဲ့ဒါကိုလေ့ကျင့်မှုအာယုံထားရမယ်လေ့ကျင့်မှုအာယုံထားအောင်အာယုံအလုံးနဲ့မှာအတွေးအာယုံကစိတ်ကမှာတော့ဆိုးပါဘူးဟုတ်တယ်နည်းနည်းအနေကြကလေးအဲသူ့လက္ခဏာကြာတာပေါ့ဟုတ်ကဲ့သူ့လက္ခဏာကြာတာပေါ့နော်သူကလည်းအကျင့်ဖြစ်နေတယ်အဲ့အတွေးအာယုံတွေးတတ်တဲ့သူအဲကောင်းကောင်းတွေးတာတော့တမာသင်္ကပ္ပခေါ်တာပေါ့နော်အဲ့ဒီတော့ကတော့ slide ထဲမှာပါသေးတယ်တမာသင်္ကပ္ပနဲ့တမာဒိဋ္ဌိအကြောင်းအဲနောက်အကြုံပြောမယ်နော်ဟိုအချင်းချင်းပြောပြရင်တမာသင်္ကပ္ပအာတန်နဲ့ကောင်ကညာဖြစ်တာကြားတယ်ဟုတ်ကဲ့နော်သူတွေးတယ်ဒီတရားပဲတွေးနေတာပဲစင်ကြင်နေတာပဲဟာလာခုနကပြောလို့ကံစေဥရာအကြောင်းဖြစ်တယ်ပါလားအလားအနေစာတော့ဘယ်နဲ့ဒုက္ခတော့ဘယ်လောက်ပြောအဲ့ဒါထိုင်တွေးနေတာတမာသင်္ကပ္ပတော့ဖြစ်တယ်ရှေ့ဆက်ဖို့ကြားတယ်အဲ့ဒါလေးဝေးလေညောဟာလားနော်အဲနောက်တစ်ခုကသဘောကျသုံးမနတ်ဖြစ်နေလို့ကြားတယ်ဥပ္ပကဖြစ်တယ်လို့မြန်တယ်နော်သဘောကျနေမှာတော့ဘယ်လိုရှိတတ်မလို့ဟာလားဥပ္ပကနဲ့ရှိတတ်တယ်လို့မြန်တယ်သဘောကျတဲ့သူလဲဆိုင်သဘောမကျတဲ့သူကတော့တခါတခါ changes ပြန်တယ်ဒါပေမဲ့သဘောမကျတာတော့ဒေါသတော့ dominant အကုသို့အရှုခံတွေ့နေတဲ့သူအကုသို့ဖြစ်နေတယ်ဒါပေမဲ့သူပေတေးရှုတယ်ရှုရင်းရှုနေတဲ့သူ suddenly changes ဝိကောက်ကိုပြောင်းသွားတတ်တယ်ဟုတ်လားအာဘာမှလည်းမဟုတ်ပါဘူးဒါကြီးကငါစိတ်ပင်မမှန်ဆို तू တွတ်ချလိုက်ဥပ္ပကဖြစ်သွားတယ်အဲ့လူကမြန်တယ်ဒေါသနဲ့ဆက်သွားနေတဲ့သူအကုသို့ပေါ့လေဟုတ်လားဒါပေမဲ့ဒေါသနဲ့ရှူရင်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 နဲ့သူ suddenly changes ဖြစ်သွားတယ်ဥပ္ပခာကို change လိုက်တိုင်းအဲသောမနတ္တသမားဥပ္ပခာ change ကတိတ်ခက်တယ်တိတ်ခက်တယ်အ
ဟုတ်လားအဲ့ဒါဟုတ်တယ်အာပေးရှိတယ်ဆိုတော့အဲ့လူတွေပဲနော်သဘောကျနေတာဟုတ်နော်အဲ့လိုသဘောကျနေတဲ့လူတွေကိုကျွန်တော်ကဒါကြောင့်မို့ဒီနေ့ဟို lesson တစ်ခုထပ်ပေးတာဟုတ်လားခြုံကြီးအချားအာယုံပြောင်းကြီးဒီတစ်ခုတည်းဆိုဒီကောင်ပဲဆွဲနေမယ်ဆွဲနေလွတ်ချခဲ့တယ်ဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ်တစ်ခုခုကိုကြည့်ရင်ကြည့်ရင်လည်းအဲ့လိုဆွဲဆွဲမဲမဲကြည့်ရင်လည်း tense ဖြစ်လာတဲ့အခါမှာအဲ့လို relax ဖြစ်ဖို့အတွက်အဲခြုံကြည့်ဖို့ကျွန်တော်ဆရာတော်ကြီးကသင်ပေးသွားတာဘလို့သင်ပေးသွားလဲဆိုဟိုနေရာတော့နန်းသူစာပြောပြတာငါအတင်တော့ဆရာတော်ကြီးကစိတ်ကိုအမောဖြေပြီးရတယ်လို့ပြောတာစိတ်ကိုအမောဖြေပြီးရတယ်ဆိုတော့သူကပြုံးပြုံးလေးနဲ့အဲ့ဒါလေးပဲပြောတာကိုယ်လည်းစက်မမီရဘူးဟုတ်လားဒါအဲ့ဖြေကိုရှာတာ10နှစ်လောက်ကြာတယ်10နှစ်လောက်ကြာဟုတ်လားဒေါက်တာမှအဲ့ဖြေတွေ့သွားတယ်နော်ကဲပြောပါအောင်နော်လူဆရာကြီးဖျားဟုတ်ဆိုင်လွဲတော်ပါဖျားဟုတ်ဟုတ်ပြောဘဲတော်ကလေအဲ့တတိဟိုစပြီးတော့အတဟိုမှာထားတတ်ခင်လို့ပြောရမှာပေါ့နော်ဆရာကြီးအာထုတ်ခါအဲ့ဒီညာဒီဝါမှာလေကြာကြာရှုလို့မရအောင်ဖောင်းနဲ့ပိန်နေမှာကြကြမနေဘူးအဲ့လိုဖြစ်နေတဲ့ခါကျတော့ဟိုခြုံကြည့်ပါအလုံးကိုခြုံပြီးတော့ဒီကိုယ်လုံးကိုခြုံကြည့်လိုက်ပါဆိုပြီးတော့ညွန်ကြားလေးချက်ကလေးရတာပေါ့နော်ဆရာအဲ့နဲ့ဆရာထုတ်တဲ့ချိန်ကျတော့လေဆရာကဒီတိုင်းကလေးလည်းပြောတယ်အဲ့ခါကျတော့အဲ့လိုခြုံကြည့်လိုက်တယ်ဆိုရင်လေဟိုတော့ဟိုဆဆချင်းမှာတဲ့ကကိုကတတိနဲ့ဟိုတတိကိုကိုနဲ့ကိုကိုနဲ့စိတ်မှာထားမယ်ပေါ့ဆိုပြီးတော့စူးစမ်းပြီးတော့မျက်စိလေးမှိတ်ပြီးတော့ကိုလုံးလေးကိုဖြန့်ပြီးတော့ခြုံကြည့်လိုက်အဲ့လိုကြည့်လိုက်တယ်ဆိုလို့ရှိရင်လေအဲ့နှာသီးဝါမှာလည်းအဲ့ခါကျတော့မှအသက်ရှူနေတာကိုလည်းသိတယ်ဖောင်းတဲ့ပိန်လေးကိုလည်းမြင်တယ်နောက်ကအဲ့ကျန်းတဲ့ခြေထောက်နဲ့ထိထားတဲ့နေရာလေးအဲ့နားမှာတင်းနေတာညောင်းနေတာလေးကိုလည်းတတိထားမိတယ်အဲ့လိုမျိုးတော့တုံးလေးကိုမြင်လာတော့เนาะဆရာအဲ့တော့မြင်လာတော့တွဲတော့မရှိသေးဘူးဟိုတခုမှအတင်းအားမှမကတ်လိုက်သေးပဲနဲ့ဒါလေးပဲစောင့်ကြည့်နေလိုက်တဲ့ခါကြလို့ရှိရင်လေအဲ့ရှုမှတ်စိတ်လို့ပြောရမှာပေါ့เนาะဆရာအဲ့ရသူကအตาလေးသူထင်ရှားတဲ့အာယုံလေးကိုလေဟိုဘယ်လိုခေါ်မလဲပြည့်သူကကတ်ကတ်သွားတယ်အဲ့ကတ်ကတ်သွားတာလေးကိုတွေ့ရတာလေးကဟိုတော်တော်လေးဟိုခေါ်လဲမသိဘူးထင်ရှားတာပေါ့เนาะအဲ့ဒါလေးမြင်မြင်လိုက်ရတယ်အဲ့ဒါလေးဟိုပြောတာပါဆရာအဲ့ခြုံကြည့်ဟုတ်ကဲ့အဲ့တော့အာယုံအာယုံမတွေ့ရင်စိတ်ကထွေပြားလာတယ်စိတ်ထွေပြားလာရင် relax လုပ်ခြုံကြည့်ဒါ sorry ပြေးတဲ့သင်္ကန်းစားဟုတ်အဲ့ကျတော့တော်တော်ကိုပဲလွယ်လွယ်ပဲတွေ့သွားလိမ့်မယ်အဲ့ဒီဒီတဲမှာလည်းကျွန်တော်တို့တပည့်တွေမိတ်ဆွေတွေကနှစ်ပေါင်းများစွာအားထုတ်လာတဲ့နာသီဝါမတွေ့ဘူးဘိုင်းမတွေ့ဘူးဆိုတဲ့တွေ့အဲ့လိုကြည့်လိုက်တဲ့ခါကျတော့တွေ့လာကြတာပဲတွေ့လာကြတာပဲနော်ဟုတ်လားအဲ့တော့တွေ့ဖို့ကမခဲရင်ဘူးစိတ်ထားတက်ဖို့တာတင်နေရတာတင်ပါနော်ဒါဆိုကျွန်တော်တို့ကတသက်လုံးကဟိုရွေးချယ်ပြီးတော့ကင်ပြီးတော့ရှုလာကြတာဟုတ်ဟုတ်လားအဲအဲ့ဒါကကြကင်နေရှုတယ်တွေ့လားတွေ့တယ်ရှေ့ဆက်မတူဘူးမတွေ့ဘူးလို့တော့မဆိုလို့ပါဘူးတွေ့တယ်ရှေ့ဆက်မတူဘူးဒါဆိုအဲ့ဒါကြီးကိုကစုတ်ကင်လာတာအဲ့အာယုံကြီးကိုကစုတ်ကင်လာတာခြေကိုတိုးတိုးခိုင်းလို့မရတော့ဘူးအဲ့ဒါကိုတင်ရတာပေါ့လေပြောရအောင်နော်နောက်ပြောဆရာကြီးပြောတဲ့ဟိုအဲတိကညာတိလို့ဆိုတော့ဟိုရုပ်တဘောကိုဖြည်းဖြည်းချာချာတွေ့လာပြီးတဲ့အခါမှာလေစိတ်တဘောကိုမတွေ့သေးဘူးဆိုခဲ့လို့ရှိရင်တိကညာတိလို့ဆိုတော့အဲ့ဒါလေးဆရာကြီးဒီနေ့သင်တော့ဟိုဆရာကြီးကိုတပည့်တော်တရားလျှောက်တာလေးကိုတော့ပြန်မှတ်မိပါတယ်ဆရာဟုတ်တပည့်တော်ဟိုပဲရုပ်တဘောကိုတော်တော်လေးတိကချာချာလေးသိစိတ်ကလေးတိလာပြီးဆရာကြီးရမိတ်နေအဲ့ခါကျတော့ဘယ်လိုဆက်လုပ်ရမလဲဆိုလို့ရှိရင်တိကညာတိနဲ့ကိုတတိလေးနဲ့ပဲကိုနေလိုက်တော့ဆိုပြီးပြောလိုက်တာအဲ့မဲ့တော့ကိုတတိနဲ့ကိုကဘလို့နေရတာလည်းမသိဘူးပေါ့နော်။ဒါပေမဲ့စူးစမ်းပြီးတော့လုပ်ကြည့်မယ်ဆိုပြီးတဲ့ခါကျတော့အဲ့နေ့ကျတော့ဟိုကြားထိုင်လဲချိန်မှာကဲကွာနှစ်ကိုပဲတိုင်းထိုင်ကြည့်နေမယ်။တွားနေသူပြတာလေးကိုကိုအေးစစေးထိုင်ကြည့်တော့မယ်။သိချင်တာလေးဆိုအကုန်လုံးလွှတ်ချလိုက်တာပေါ့နော်ဆရာ။ပထမတရက်ကလုပ်လို့မရတဲ့ခါကျတော့ဒုတိယတရက်ကျတော့မှအဲ့လိုအလုံးလွှတ်ချပြီးတော့အဲ့လိုလေငုံတုတ်ထိုင်ကြည့်တဲ့ပုံစံမျိုးပေါ့နော်။ဟိုတိကဟိုအေးစစလေးပဲသူပြတမျှလေးပဲကြီးတော့မယ်ဆိုရဲအချိန်ကြတဲ့ခါကြတော့မှလေးဆရာအဲ့ဒီခုနကဟိုတိတဘောကိုအရန်ကိုဖြည်းဖြည်းရှာရှာညင်သွားရတာဆရာဟို
ตะคู่ตีนี่ล่ะเลยอ่ะตะคู่ไอ้ตีนี่ล่ะเลยโหจริงๆตีนี่ล่ะเลยอ่ะตะคู่เนี่ยทีนี้ช้าๆเอลุเมียนน้อยอะไรเฉยมาတော့โกสิทธิ์แท้มาตะเกเบ้โหเบลโหขอมะเลยเอ่อโหอ่ะเนี่ยมาเนี่ยชุ่มนี่ล่ะสรุปว่าโกสิทธิ์แท้อ่ะนี่กว่าเลยเสียอ่าโหคู่เปลี่ยนอันนี้อ่ะเลยโหตันนี้ซุ้มมาเปล่ายินเนี่ยตะดิยะอยู่ป่ะเสียโหดาๆเนี่ย ဟုတ်တယ်ကိုကိုယ်တိုင်တွေ့မှာပဲဒီသကလုံးနေညွှန်ကြားကြည့်တယ်အတိပဲနားလေတာပေါ့လေနော်အဲ့လိုပဲလေ့ကျင့်သွားမှာပါပဲနော်ကိုကကိုနာကတို့တိရတာမခက်ဘူးရှုပ်ရလည်းမခက်ဘူးအဲ့စိတ်ထားခက်နေကြတာပေါ့နော်ဟုတ်ပါရဲ့ဆရာစိတ်ထားရှေ့ရနေကြိုကြိုထည့်ထားပြီမဲ့လေအဲ့ဟာ ไอ้เจ้าหน้าเวไอ้เจ้าอะตรงอะตรงเตะเราเห็นเฉยๆว่ะโอเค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 เออก็ป้านับผู้หลูดาบ่นี่ล่ะป้านับผู้หลูดาบ่เนาะเออโลยโลยเนี่ยกูบอกกูบาลีหลุนหลูนี่แหละบาลีหลุนตัวแล้วสรุปว่าโกเอาฉิ่งหนีตัวอ่ะบ่อืมอืมถ้าเสี่ยมาတော့อายอีกกันกองบ่าเลยจนเราอายอีเปาะป่ะล่ะจนเราตื่นเกตรงอ่ะ อะหลูบ่ตะค้องละเว้ยเปล่าดาจ๋าอีกูก็น้าเลี้ยงเอาลงไปอ่ะได้ด้วยอ่ะป้องมัดอ่ะจ้ะคณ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 ะเออใช่ๆๆเจซุอายิตมาเลยเสียครับครับเราก็อะหลูบ่โหญ่นจ้ามุตะคู่ยาบ่แล้วเคยเองเนี่ยคักเคเดยาลานแล้วตู่ย้อดาสะกะลงอ่ะสะกะลงก็กูก็ตะบองป่าวตะบองป่าวลงอ่ะดาจ๋าเลยนะตะบองป่าวล่ะได้หลูเว้ยบ่เนาะ စောက်ဆုံးတင်တော့စောက်ဆုံးစွာလေးတရားတော်ကြီးဆရာစောက်ဆုံးကြားတဲ့သကလုံးကပါလဲဆိုတော့အဲပါတယ်ဖြစ်အောင်လဲမလုပ်နဲ့ဖြစ်အောင်လဲမလုပ်နဲ့သူပြတဲ့အတိုင်းကြည့်ဆိုအဲ့ဒါကိုသဘောပေါက်အောင်ကြည့်ရတာတော့တော်တော်ကြားတယ်ဟုတ်ကဲ့ပြောပြပါ တော်စုနန္ဒဆမ်ဆပ်စနေဖုန်းပွင့်လာပြီစုနန္ဒကြီးอ่ะအဲ့တော့ဒါမထွက်တာလားလိုင်းကြလိုင်းကြနေလားဟုတ်တယ်ဟုတ်တယ်လိုင်းကြလာပြင်မယ် ยาบล่ะคุณน่ะยาเราล่ะเอดีนี้တော့အရင်ရင်တော့ရုပ်ရုပ်တွေ့တာတော့မဟုတ်ရုပ်တွေ့ပုံတော့တစ်နှစ်လောက်တင်ရတာအခုတော့မြန်ပါလိမ့်မယ်နော်အခုတော့မြန်ပါလိမ့်မယ် နော်ယုံနဲ့နာယုံနဲ့နာတွေ့လိုက်နော်ပထမတစ်ခုချင်းတွေ့မယ်နောက်တွေ့လိုက်တွေ့မယ်နှစ်ခုလုံးဥပိ္ပကထာကြီးကြည့်နိုင်မယ်ဟာလားကြတာလေးပေါ့အဲ့ဒါနေတော့နောက်တစ်စင်းတက်ရမယ်နောက်ပိုင်းနောက်ပိုင်းဟာနည်းနည်းလေးချော်လိုက်တာနဲ့အာဒီကြတယ်အဲ့ဒါဥပိ္ပကမဖြစ်ဘူးပဲနည်းနည်းလေးချော်လိုက်တာနဲ့အာကိုအတ္တဝင်သွားပြီးတော့မှတ်လိုက်တော့ ကိုယ်အတ္တဘာဆိုသဘောကျသွားတာလို့နှိမ့်ချသွားတာလို့အတွေးဝင်သွားတာလို့နော်အဲအစုကတွေ့နေပြီးယုံနယ်လည်းမြင်ပြီးပါပြီဆရာရေညီမတို့ကဖြစ်ဖြစ်မှလည်းတတ်နေရဆိုအဲ့ဒါကကိုယ်အတ္တဝင်နေပြီအဝေးသိမစင်းစားနဲ့ဟုတ်လားအဝေးသိမစင်းစားနဲ့နော်သူ့တိုင်းထားမဲ့စာကိုယ်ကိုယ်သဘောတွေဝင်နေပြီကြတာအရင်တော့တွေ့ရတော့လည်းပဲအခုစဉ်းစားမတွေ့တော့ဘူး တာလေးကသတိထားကြပါနော်အဲ့ရှေ့တိုးခြင်းဥပိ္ပကတာနော်ရှေ့တိုးခြင်းဥပိ္ပကတာနော်ရှေ့တိုးခြင်းဥပိ္ပကတာဥပိ္ပကတာဆိုတာလေတမေတ္တာကြီးတာဒါမဟုတ်နော်တမေတ္တာကြီးဒါကြီးမရှိဘူးဆိုတော့ထားတာမဟုတ်နော်ကြိုက်ခြင်းမကြိုက်ခြင်းနဲ့မကန့်ညောင်းနေတာဥပိ္ပက
တဘောကြရင်တဘောမကြခြင်းနဲ့မဖြစ်အောင်နေတာနော်ကိုယ်စိတ်မှာတဘောကြများနေလားတဘောမကြများနေလားအတွေးများနေလားရှာနေလားနော်အဲ့ဒါအကုန်လုံးအတ္တဘောကြရလဲအတ္တပဲတဘောမကြရလဲအတ္တပဲရှာရလဲအတ္တပဲတွေးရလဲအတ္တပဲအဲ့ဒါရှေ့မတွေးရင်အတ္တကြီးနေပြီနော်ကျာဒေါစုနန္ဒမလာခင်ဓမ္မပူဇာလူရန်ချင်းအစီအစဉ်လေးလုပ်လို့ရမလားဆရာအားလုပ်ပါလုပ်ပါရပါတယ်ဒေါစုနန္ဒလိုင်းကျသွားတာဟုတ်ကဲ့ပါတပိတော်တို့ဝီပရိဝီဟုတ်အသင်းရဲ့တနှစ်ပြည့်အထိန်အမှတ်နဲ့သတင်းကျဓမ္မပူဇာလူရန်ချင်းအစီအစဉ်ဖြစ်ပါတယ်ရှင်ဆရာကြီးဒေါက်တာဦးသိလွင်ဤသီလဂုဏ်ပညာဂုဏ်နှင့်ကြီးမားလှသောစေတနာဂုဏ်တို့ကိုပူဇော်သောအားဖြင့်ဝီပရိဝီဟုတ်အဖွဲ့ဝင်ဓမ္မမိတ်ဆွေအပေါင်းမှဓမ္မပူဇာအလှငွေ9,100ကိုပေးဖို့လှူဒါန်းပါတယ်ဆရာကြီးရှင်ကျေးဇူးအများကြီးတင်ပါတယ်သာဓုသာဓုသာဓုဒီဝီပရိဝီဟုတ်ကနေတော့ဒါစုပေါင်းပြီးလှူသလိုကျွန်တော်ကိုဟိုတတ်တတ်ဒီတက်ပြီးတော့ဟိုသူစုလေးသူစုလေးတင်တဲ့တရားပေါက်ပြီးတစ်နှစ်ပတ်လုံးလှူနေကြပါတယ်ဒါလည်းအားလုံးကိုဟိုသာဓုခေါ်အောင်ကျွန်တော်ပြန်ပြီးတော့မျှဝေပါတယ်နော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ကဲပါဒါကျွန်တော်ကိုလှူတယ်လို့သဘောလည်းမထားပါဘူးဓမ္မကိုလှူတာပါပဲเนาะဟုတ်လားเนาะအဲ့ခါကျတော့အားလုံးလည်းဓမ္မဆောင်ပြီးတော့အောင်ရပါစေလို့ဆုပြန်ပေးပါတယ်เนาะဟုတ်ကဲ့ဆရာပေးတဲ့ဆုနဲ့ပြရပါလို့ဆရာဆရာလည်းကျမ်းမှတက်ရှိပါစေဆရာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကဲဒါဆိုဒီနေ့ဒီလောက်မှပဲနားကြမယ်ပြောချားပြောမယ်ရှိသေးလားအစုနန္ဒပြန်လာပြီဆရာပြန်လာရင်ဖွင့်ပြလေးကြည့်ပေါ့ဆရာကြီးကြားပြီလားအဲကြားပြီကြားပြီကြားပြီဟုတ်ဆရာကြီးတပတ်တော့ကြာအခုရှုတာဒီရက်တွေမှာကြာတော့လေသဘောတွေ့ပြီလို့ရှင်သဘောကတနေရာပြီးတနေရာပြောင်းနေတယ်ဆရာကြီးအဲ့လိုကြာကြာရှုလို့မရဘူးဖြစ်နေတယ်အဲ့ဆိုတော့တော်လေးလုံးတာပြောင်းပြန်ဖြစ်ဟုတ်တယ်တဘောတွေ့တဲ့ကြာကြာမနေဆိုရင်အဲ့တဘောကိုမစူးစမ်းလို့ပေါ့ဒါတော့ခဏခဏပြောတယ်လေဟုတ်လားနော်တွေ့ပြီရောဆိုပြီးတော့လုံးဝတော့စိတ်ဆက်မတူတော့ဘူးနော်ဟုတ်လားဟိုခဏကလည်းပြောတယ်လေအဲတွေ့တယ်စိတ်ဆက်မတူဆိုလို့ရှိရင်အဲအနေဒီဟာအိပ်ပျော်လည်းပျော်သွားမယ်လွင့်လည်းလွင့်သွားမယ်စိတ်ကတခြားနေရာရောက်လည်းရောက်သွားမယ်အဲ့တော့တဘောတွေ့ခြင်းစူးစမ်းတော့ဟုတ်လားစူးစမ်းတယ်နော်အမှန်တော့တပြိုင်နေလောက်အောင်ပါတိတာနဲ့စူးစမ်းတာနဲ့ဥပိ္ပခာနဲ့တပြိုင်နေလောက်အောင်ပါအဲ့လောက်လေးမကြွားနေတဲ့ကြောင့်တကူထည့်ပေးနေတာပေါင်းပေးနေတာလေနော်ဟုတ်လားအဲ့တော့တွေ့ပြီဆိုရင်ကတော့ဘာလဲဆိုတော့ကြည့်ပေါ့အဲ့လိုစိတ်လေးနဲ့ကြည့်သွားလို့ချင်းသူအဲ့သဘောရဲ့ဟိုနောက်တက်သဘောတွေအများကြီးတွေ့လာမယ်ဉာဏ်ကြီးလည်းဖြစ်လာမယ်အဲဖြစ်နိုင်မယ်အနည်းသက်ဆုံးညာတော့အဲ့သဘောကအတိမရှိဖြစ်မယ်ဒုံမူအဲ့သဘောအတိနေတဲ့တိသဘောတွေ့မယ်ဒါကတော့အလွယ်လေးတွေ့မှာဟာပဲနော်အဲ့ဒါတွေတော့တွေ့ရစေအဲ့ဒါတွေတွေ့ရဒါမဲ့တွေ့အဲ့ဒါပဲစကြည့်ရမှာဟုတ်နော်တွေ့ရင်တည်တယ်တည်တယ်တည်တယ်မရှိဘူးတည်တယ်မရှိဘူးနောက်တည်နေတာကိုတည်တယ်အဲ့ဒါလေးပေါ့လေဟိုတည်အားနည်းနည်းနေနေတယ်လို့ပါပဲလိုလိုပြောရအောင်နော်နော်ဟုတ်လားတည်အားလေးနည်းနည်းမြင့်ကြည့်လိုက်ပါနော်တတိအားနည်းတယ်တတိကောင်းကောင်းနည်းစမပြောင်းတည်ပေးကြည့်ပါ။ဘာလို့အဲ့အာယုံကပျောက်သွားမယ့်အာယုံမဟုတ်ဘူးရှိနေတဲ့အာယုံ။နော်။ဟုတ်ပါရဲ့။ဟုတ်လား။တကယ်တော့အဲ့မှာကောင်းကောင်းလေးဆိုကောင်းကောင်းလေးရှိလို့ချင်းအဲ့ညာမှာတကယ်ကိုထဲထဲညံနေပါရသွားနိုင်တဲ့အာယုံလေ။နေထားတော်တော်ကောင်းနေပြီ။နော်။ကိုယ်ကနည်းနည်းလေးနည်းနည်းလေးထပ်ပြီးမြင့်မှုလိုတယ်ခေါ်အောင်ပါပေါ့။နော်။ဟုတ်လား။တတိယဝိရိယသမာဓိရောပညာရောနည်းနည်းမြင့်ကြည့်လိုက်အဲ့ညာမှာ။နော်။ဟုတ်ကဲ့ဆရာ။တနေရာတည်းမကြည့်ဘူးဆိုမှအဲ့လိုပြအာယုံကပြောင်းပြောင်းသွားလို့အဲ့ကြောင့်ဘာလို့နေတယ်လို့မေးကြည့်တာဆရာ။အဲပြောင်းနေဆိုတဲ့ဒီညမှာတမာရီမရှိလို့ပဲ။အဲ့တော့တမာရီရှိအောင်ဘာလို့ရမလဲ။သတိအဆက်မပြတ်ထားရမယ်။နော်။သတိအဆက်မပြတ်ထားသဘောပေါက်အဆက်မပြတ်လို့သတိအဆက်မပြတ်သဘောပေါက်အောင်အဆက်မပြတ်လို့အဲ့ဆိုရင်တမာရီလည်းကောင်းလာမယ်။အဲခုနပြောလို့ဘယ်အချိန်မှပြန်လျှော့အောင်လဲဆိုရင်ဒီညကိုတအားစိုက်သွားပြီးတော့အဲတင်းကျပ်လာပြီဆိုရင်ကပြန်လျှော့အောင်။နော်။ဟုတ်လား။မတင်းကြလို့ကတော့
ဥပေက္ခာနဲ့ရှုနိုင်သွားတော့အဲ့ဒါကိုဇက်တိုက်တာရှုတော့ဇက်တိုက်တာရှုတော့နော်ဟုတ်လားဟုတ်ကဲ့ရပါစေမတင်းကျပ်တွေ့နော်မတင်းကျပ်တွေ့ဒါမှမဟုတ်အလိုစိတ်ကိုမတွေ့ဘူးစိတ်ကိုစိတ်လည်းတွေ့တယ်ရုပ်လည်းတွေ့တယ်ဆိုဘာမှလုပ်ရအောင်လို့တွေ့ရတည်းကအကုန်ပဲဒီနေရာမှာစိတ်ရဲ့ရုပ်ရဲ့နှစ်ခုပဲရှိတာနော်စိတ်ရဲ့ရုပ်ရဲ့စိတ်မှရှိတဲ့ဝေနာရဲ့ဒါပဲရှိတာအဲ့ဒါဒီအရည်တွေ့နေပြီကတော့ဘယ်တော့မှဘယ်မှမပြောင်းနဲ့ဒါကဝဲစတိုက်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 လိုက်နော်အဲလိုက်ရင်လိုက်ရင်လိုက်ရင်နဲ့မှခုနလိုအဲတစ်ဖက်ဖက်ကဇောင်းပြီးတာများသွားပြီစိတ်မှလည်းတင်းကျပ်လာပြီစသဖြင့်တကူဖြစ်လာတာပြန်လျှော့တဲ့အနေနဲ့ပြန်ခြုံကြည့်ခိုင်းတာအဲတချို့ကလည်းဒီအာယုံမှာပဲပြန်လျှော့တတ်တယ်ဒီအာယုံမှာပဲဟာများသွားပြီဆိုပြန်လျှော့လိုက်တယ်အဲတချို့ကတော့မရဘူးမရတဲ့ခါကျတော့ချာအာယုံပြောင်းဟုတ်လားတကူလည်းတည်တာကတော့အကောင်းဆုံးပဲဟုတ်ကဲ့တကူလည်းကြည်ရတယ်မှာ error ဖြစ်လာတော့မှာကျွန်တော်တို့ကဖြည့်ဆည်းပေးတာဖြည့်ဆည်းပေးတာနော်ဟုတ်လားအဲတကူတည်းမှာပဲကိုယ့်အ balance လုပ်တတ်သွားရင်တော့ဘာမှမစဉ်းစားနဲ့တော့နော်ဟုတ်ကဲ့အဲ့ဒါမြန်အဲ့ဒါမြန်လဲမြန်တယ်နော်မြန်လဲမြန်တယ်နည်းနည်းလေးအဲ့မှာချော်သွားပြီဆိုရင်ကျွန်တော်တို့ကတခြားနည်းပြောင်းပေးတာနော်အလွယ်မပြောင်းနဲ့အလွယ်မပြောင်းနဲ့နော်ဟုတ်လားဒီနေ့ပြောတာတွေတော်တော်ပြည့်စုံသွားပြီနော်ဟာတော်တော်လေးကိုလည်းကျင့်ညက်အောင်လုပ်ဖို့တော့လိုလာပြီအားလုံးသဘောပေါက်တယ်ဟုတ်လားနော်ဟုတ်လားကြားဘူးရုံနောက်တော့မရဘူးကိုတကယ်ရှေ့ဆက်ခြင်းတကယ်ကျင့်ညက်မှရမယ်နော်ဟုတ်လားကိုတကယ်ရှေ့ဆက်ခြင်းတကယ်ကျင့်ညက်မှရမယ်မဟုတ်ရင်ကတော့အဲ့နေရာမှာပဲရပ်နေပြီးတော့အတွေးနဲ့ပဲရှေ့ဆက်နေတာဖြစ်နေလိမ့်မယ်ဟုတ်လားလေထဲမှာပဲဆက်နေတာဖြစ်နေမယ်။ညံထဲမှာဆက်တာမဖြစ်ဘူး။ညံထဲမှာတကယ်ဆက်ခြင်းတကယ်ကြည်ညက်ရမှာ။နော်တကယ်ကြည်ညက်ပြီးတော့တကယ်သိတဲ့အရာသာကိုသိနိုင်ကြပါစေလို့ဆုတောင်းရင်းနဲ့ဒီနေ့နားပါမယ်။ဟုတ်ကဲ့ဆရာ။ပြီးရစုံနဲ့ပြရပါလေ။ဟုတ်ကဲ့အပြောနဲ့မตายပါနဲ့။သဘောပေါက်တဲ့အထိကြိုးစားကြပါ။နော်ဟုတ်ကဲ့ပါဆရာ။ကျေနားကြလို့။ဟုတ်ကဲ့ပါဆရာ။ယနေ့ညဝိပဿနာတရားများပွားများရသောကုသိုလ်ကောင်းမှုများ၊တရားနာတရားဆွေးနွေးရသောကုသိုလ်ကောင်းမှုများ